အားလုံးပဲမင်္ဂလာပါလို့နှုတ်ဆက်တာအပ်ပါတယ်ရှင်။ကျမတို့ရဲ့ Story Home Channel ကိုအစဉ်တစိုက်အားပေးကြည့်ရှုနေကြတဲ့ပရိသတ်များဒီကနေ့မှာတော့စာရေးဆရာမျိုးကိုလင်ငါရေးသားထားတဲ့မသိသေးရှာပုံတော်နဲ့မုံတိုင်းထံနဲ့သွေလန်ခရီးဆိုတဲ့ပရာလောကဇလန်းလေးကိုတင်ဆက်ပြောပြသွားမှာဖြစ်ပါတယ်ရှင်။ပရိသတ်ကြီးကနားဆင်ခံစားအားပေးကြပါဦးရှင်။တောင်တန်းထင်သားမှလူမသိသူမသိလမ်းမောပွဲဇလန်းတစ်ပုဒ်ဖြစ်ပါတယ်။ကချင်ပြည်နယ်မှာအဖိုးတန်တည်ရင်ဇာတများကျောင်းမြေရန်နာများပေါ်များခြင်းနဲ့အတူတဘာဝဆေးဘက်ဝင်တည်တည်တည်ဖို့များပေါက်ရောက်ရဒေတာတစ်ခုဖြစ်ပါတယ်။ဒါသာမလို့တောထောင်နေရအနှံ့ပြားမှာရွှေငွေကြောက်တံပရဲများရှာဖွေသူဆေးပင်ဆေးမြေရှာဖွေသူများဖြင့်ခြေချင်းတည်နေလျက်ရှိပါတယ်။ဒါပေမဲ့အားလုံးအထူးတလဲတတိထား၏ခြေမချဝတ်တဲ့နေရာတစ်ခုတော့ရှိပါတယ်။အဲ့ဒီနေရာကတော့အခုမှမသွားရတာမလာဝတ်တဲ့နေရာမျိုးမဟုတ်ဘဲနဲ့ရှေးရခင်ဟိုးအင်ကလေးကအင်္ဂလိပ်များမြန်မာပြည်ကိုအုပ်ချုပ်စဉ်ကာလကပင်အင်္ဂလိပ်များပင်အဲ့ဒီနေရာကိုရှောင်ချကြပါတယ်။မရဏနေနေတောနယ်ချင်းတဘာဝဘေးရန်တွေပေါ်ချင်းလူရိုင်းများမှီတင်းနေထိုင်ခြင်းကြောင့်ပင်ဖြစ်ပါတယ်။လူရိုင်းများမှာတော့အဲ့ဒီဒေသကိုကျူးကျော်မြေချလာမှုကိုလက်ခံလို့မရှိဘဲနဲ့အစိတ်လူးများဖြင့်ခြုံကိုတိုက်ခိုက်တတ်ကြပါတယ်။အဲ့ဒီနေရာဒေသကိုသွားတဲ့သူတွေအတွက်ကတော့ပြန်လဲမရှိလူရိုင်းများလက်ချက်တောကောင်များလက်ချက်နဲ့တစ်ခုမဟုတ်တစ်ခုရင်ဆိုင်ကြလျက်အသက်ရှင်လွံ့မြောက်သွားသူမရှိတလို့ပါ။မရဏနေမည်ဖြင့်ထိဆက်လျက်ရှိတဲ့နေမည်မှာတော့တောင်ပေါ်တိုင်းရင်းသားများလူမျိုးစုများဟိုတယ်စုနေတဲ့စုဖြင့်ရွာငယ်ကလေးများတိဆောက်ကအမဲလိုက်ခြင်းတောင်ရောင်စိုက်ပျိုးခြင်းလုပ်ငန်းများကိုလုပ်ကိုင်ရရှိနေပါတယ်။အဲ့ဒီရွာငယ်လေးမှာလူများကတော့ပြည်ပနေရာမှာလူများနဲ့အဆက်အဆံပြုလုပ်ခြင်းမရှိဘဲနဲ့တေးချကဘာတစ်ခုကဲ့သို့နေထိုင်ကြသူများဖြစ်ပါတယ်။တောင်ပေါ်ရွာလေးများပြီးစေအိမ်တဲစု၊ငားအိမ်တဲစု၊ဆက်ငားအိမ်တဲစုဖြင့်ရှင်မျိုးသားချင်းများစုပေါင်းရာတီးပြီးနေထိုင်ကြတဲ့ရွာရှိကာလာသာမိမေပြိုလေးများမှာတစားရာသားများနဲ့ယူခွင့်မရှိဘဲဆွေမျိုးချင်းသွေးစည်းစေရန်သာသွေးချင်းသားချင်းလက်ဆက်ပေးတဲ့အစဉ်အလာမျိုးရှိပါတယ်။အဲ့ဒီဥပဒေမှာအဲ့ဒီဒေသမှာရွာလူကြီးဆုံးဖြတ်ချက်ဖြစ်ပြီးတော့ရွာသားများကအဲ့ဒီရွာလူကြီးဆုံးဖြတ်ချက်ကိုအတည်ပြုလက်ခံကြရတယ်။လိုက်ဟေ့လိုက်ဟာလိုက်ဟာဝေးဟေ့ဟေ့အော်ဟိတောတောတန်များနဲ့အတူလူ၁၀ရောက်ခန့်မှာထုတ်တားလီများများဆွဲကင်ပြီးတော့တော်တင်ဝင်ပေးသွားကြတယ်။အဲ့ဒီလူစုအော်ဟစ်တောတိုးတံများကြောင့်ငှက်များလဲပြန်ကုန်ကြသလိုဂျင်းငယ်တမင်လေးများကဲ့သို့တောတရဝါလေးများလဲပြန်ပြီးတော့ရှေးဦးတရာကိုပြေးကုန်ကြပါတယ်လူအုပ်စုကြီးကတော့တောလန့်ပြီးတော့အမဲလိုက်ခြင်းပါဒီဒေသမှာတော့အဲ့ဒီတောလန့်ခြင်းအမဲလိုက်ခြင်းများကိုမထူးဆန်းတဲ့ကိစ္စမျိုးဖြစ်ပါတယ်ဒါပေမဲ့လည်းအခုတစ်ချိန်မှာတော့လူအုပ်စုဖြစ်တောကောင်ကိုအမဲလိုက်ခြင်းမျိုးမဟုတ်ဘဲနဲ့အဲ့ဒီလူစုချစ်ခလန်းလန်းတောင်ပေါ်မှာလူနေရချွေးတန်ရွှေရွှေနဲ့ပြေးလွှားနေလျက်ရှိပါတယ်ငယ်ရတဲ့မိမေမျိုးလေးတစ်ယောက်နဲ့ယောက်ျားလေးတစ်ယောက်ပင်ဖြစ်ပါတယ်။နှုတ်ငယ်တဲ့မျက်နှာအရ16 19အထက်မပိုတဲ့အရွယ်မျိုးဖြစ်ပါတယ်။သူတို့နှစ်ယောက်လုံးမျက်နှာမှာတော့စိုးရင်ကြောက်လန့်ခြင်းများရောပြုံးနေတယ်လို့တကူလုံးလဲရွှေများချွေးနေနေပြီးတော့မောပန်းမှုကြောင့်အသက်ရှူတမ်းများပြင်းနေပါတယ်။ဒါပေမဲ့လည်းအဲ့ဒီလူငယ်နှစ်ယောက်ပုံကအနားယူမဲ့ဟန်မတွေ့ပါ။သူတို့နှစ်ယောက်ကအသက်လူပြီးပြေးလွှားနေတာကတဏှာကြီးတော်လောက်တော့ကြာနေပြီထင်ပါတယ်။ဖက်နဲ့မပါတဲ့ခြေတော်များကကျောက်စစ်လေးစူးပြီးတော့ရှေ့ဘဝနှစ်ဖက်မှာသွေးချင်းချင်းကျပြီးတော့နေရလျက်ရှိနေတယ်။ခြေတုံးများတွင်လည်းစူးနယ်များချစ်ပြီးတော့သွေးများကတောက်တောက်စီးကျနေပြန်တယ်။ပြင်းရင်ထဲမှာတဏှာအရောက်မှာတော့မိမက်ပြိုလေးပြေးလွှားခြင်းကိုရပ်တန့်လိုက်ပြီးတော့လူငယ်ပါမိမက်ပြိုနီးသူရပ်တန့်လိုက်ပါတယ်။မိမက်ပြိုလေးမှာမောပန်းမှုကြောင့်အသက်ကိုအငမ်းမရရှူရင်ဒူးများခွေကျကပင်လယ်ပြင်ပေါ်မှာခြေပြက်လက်ပြင်ထိုင်ကျလိုက်တယ်။ညီမဆက်မပြေးနိုင်တော့ဘူး။ညီမကိုခြံထားခဲ့ပြီးအကူတို့အောင်ပြေးပါတော့အားတင်းထပါညီမရဲ့အကူတို့မကြခင်လွတ်တော်မှာပါမရတော့ဘူးအကူညီမဆက်မပြေးနိုင်တော့ဘူးအကူရဲ့မျောလေးဆက်တွေဖြေမပြေးနိုင်လို့စိတ်မကောင်းပါဘူးအကူရဲ့ဝမ်းနေပါနဲ့ညီမရဲ့အကူတို့ကိုသူတို့ရှာမတွေ့တော့ပါဘူးအားမလျှော့နဲ့နော်နောက်ပြီးညီမကိုခြံထားခိုင်းတဲ့စကားနောက်မပြောပါနဲ့ညီမမပါတော့မှအကိုတယောက်တည်းရှေ့ဆက်ဖို့ဘယ်ဖြစ်နိုင်မှာမလဲမိမက်ပြိုလေးကမောပန်းမှုအရှိန်ဖြင့်သူ့ရဲ့ရင်မှာနှိမ့်လိုက်မှိမ့်လိုက်ဖြစ်ကာရှေ့ဆက်ပြေးရင်အင်အားကိုခန့်နေပြီဖြစ်တာကြောင့်ဝမ်းထဲစွာသူ့ကိုခြံထားခဲ့ရင်လူငယ်အားပြောလိုက်ခြင်းဖြစ်ပါတယ်လူငယ်မှာမိမက်ပြိုလေးအခြေအနေကိုကြည့်ကာတနာကျင်နာစွာကြည့်ရင်အားပေးစကားဆိုကာမိမက်ပြိုလက်ဖွားလေးနှစ်ဖက်ကိုစုပ်ကင်ပြီးတော့ခက်ဆက်ဆက်လေးညှစ်ဖြစ်ပြီးတော့အားပေးစကားပြောနေပါတယ်လေအစ်တင်မှာပါလာတဲ့အော်ဟစ်တော်တော်တန်များလူငယ်များကြားလိုက်ရခြင်းကြောင့်သူတို့မျက်နှာပြက်သွားရတယ်
အဲ့ဒီလူစုကမကြာမီအချိန်အတွင်းမှာအဲ့ဒီနေရာကိုရောက်ရှိတော့မယ်လို့လူငယ်များသိနေပါတယ်မိမေပြောလေးကတော့ရှေ့ဆက်မပြေးနိုင်တော့တဲ့အခြေအနေကြောင့်ပုန်းခိုမှာဖြစ်တော့မယ့်အခြေအနေမျိုးကြောင့်ဘေးဘီဝဲရာကိုမျက်လုံးဝှေ့ပြီးတော့ပုန်းခိုမယ့်နေရာကိုလူငယ်လေးကရှာလိုက်ပါတယ်တနေရာရောက်မှာတော့လူငယ်မျက်လုံးအကြည့်များရပ်တန်သွားတယ်အဲ့ဒီနေရာမှာပုန်းတင်မပုန်းတင်ခဏများတွေးနေပြီးတော့ခဏရပ်နေပါတယ်ဒါပေမဲ့နောက်မှလိုက်လာတဲ့အတန်များနီးလာပြီးဖြစ်တာကြောင့်မိမေပြောလေးလက်ကိုဆွဲကာအဲ့ဒီနေရာကိုခေါ်သွားလိုက်ပါတယ်ဂျာကဘားတစ်ခုထည့်ကိုမိမေပြောလေးကိုခေါ်ဆောင်လာခြင်းဖြစ်တယ်အရေအစားစုံနေတဲ့နွယ်မျိုးစုံဂျာကဘားအထိတွေ့လျကြနေလျက်ရှိပါတယ်။ဂျောအောက်ကိုထိုးချနေတဲ့နွယ်ပင်များတွေမှာလက်ကဝေးအရွယ်ခံရှိတဲ့နွယ်ကိုလူငယ်ကအမြင့်ခိုင်မခိုင်စမ်းကြည့်ရင်ခိုင်မန်းတေချာမှာမိမေပြိုးလေးလက်ကိုနွယ်ပင်ကိုထည့်ပေးလိုက်ရာမိမေပြိုးလေးကလည်းဘာမှနားမလဲဘဲနဲ့ရောင်နာနာဖြစ်ပြီးလူငယ်အားကြည့်နေရှာပါတယ်။လူငယ်မှာအတွေးစိတ်ကူဘာရှိမှန်းသူမှမခံမဲနိုင်ပါဘူး။ဒီနွယ်ကဘာလို့ဖို့အတွက်လဲအကိုညီမဒီမဲကိုကင်ပြီးအောက်ဆင်းပြီးခဏပုန်းနေရမယ်။သူတို့လွန်သွားရင်အပေါ်တက်ကြတာပေါ့။ဟင်ဖြစ်ပါမလားအကို၆ကအနက်ကြီးမတော်လို့ပြုတ်ကျသွားရင်ဖြစ်။နောက်မှလိုက်လာသူတွေလွန်သွားရင်ရပြီညီမရေ။ဘာမှကြောက်နေနဲ့အကိုတို့အခြေအနေကတခြားရေးစရာမရှိဘူးလေ။ဒီကြောက်မှပုန်းနေမယ်လို့သူတို့ထင်ကြမှာမဟုတ်ဘူး။မိမဲလူတွေမှာလူငယ်စကားကြောင့်ညင်းဆန်ရဲမတက်နိုင်ပဲဖြစ်သွားတယ်။သူတို့အခြေအနေကလူစုတွေလက်မှာလွတ်သွားရင်လည်းတရမယ်ပဲဖြစ်တယ်။ဒါကြောင့်ကြောက်တော်လဲရေးချယ်စရာမရှိပဲလူငယ်အကြံတိုင်းလုံရင်ဆုံးဖြတ်လိုက်ပါတယ်။ကြောက်ကဘာထိမအောက်ကိုတစ်ချက်ငုံကြည့်လိုက်တဲ့အခါမှာတော့ကြောက်အောက်ရှိကိုပဲမမြင်ရပဲညူချေရစ်တိုင်းနေလေကြောက်ကဘာကဘလောက်ပင်နဲ့တာကိုမပြောနိုင်ပါဘူး။ပြုတ်ကျရင်တော့အယိုးအသားစိစိညံ့ညံ့ကြေမာပါမလွဲပါ။လူငယ်မှာမိမဲ့ပြိုးလေးမကြောက်ရင်တဲ့တဲ့စကားပြောရင်နှွယ်ချိုးဖြစ်မိမဲ့ပြိုးကိုအတုဆင်းမာကိုကူညီပေးနေပါတယ်။ပြီးရင်တော့တခြားနယ်ချိုးကိုတိုင်ပြီးသူ့လဲအောက်ကိုဆင်းလိုက်တယ်။သူတို့နေရောက်ခြောက်ကဘာမှစေတောင်လောက်အကွာမှာနွယ်ကျိုးများကိုခိုကာရက်နေလိုက်ပါတယ်။အပေါ်မှာအောက်ကိုကြည့်ရင်လဲထိုးထွက်နေတဲ့မူဆွန်းကြောင့်သူတို့နေရောက်ကိုမမြင်နိုင်ပါဘူး။ဒါပေမဲ့လက်နှစ်ဖက်အားနဲ့တွဲကိုနေရတာကြောင့်အချိန်ကြာရင်တော့မလွင်နိုင်ပါ။အဲ့ဒီအခြေအနေများအနေအများလို့နဲ့အခြေအနေဖြစ်ပါတယ်။သူတို့နေရောက်နွယ်ကျိုးဖြစ်ခိုးပြီးတော့မစားမီပါဘူး။အပေါ်မှာစကားပြောတဲ့တီးတိုးတံများခြောက်ကဘာနှကန်းပေါ်မှာအနည်းငယ်ကြားလိုက်ရပါတယ်။နှစ်ယောက်သာယဉ်ထိတ်စားပြီးရှိနေစင်ပါဘူး။စကားပြောတယ်များကအဲ့ဒီနေရာမှာဝေးရဝေးရသွားကနောက်ဆုံးအတန်များမကြားရတော့ပါဘူးခဏတာအချိန်မှာတော့သူတို့နေရာတွေရင်တက်ဖို့ဖို့အသေးတလုံးလုံးနဲ့တကဘာကြာများကြာတယ်လို့ထင်မိပါတယ်လူငယ်အတွက်နေကျိုးခုနေခြင်းကပြဿနာကတိတ်မရှိပါဘူးဒါပေမဲ့လည်းမိမဲ့ပြိုးမှာလက်မောင်းတစ်ဆက်တုံကအင်အားကုန်ခံမောပန်းနေပါပြီစိတ်ချရတဲ့အချိန်တွေရမှာလူငယ်ကအပေါ်ကိုနေကျိုးခုလျက်လင်းမြန်စွာတက်လာရင်ကျောင်းနှကန်းပေါ်မှာဝင်ရောက်မောက်ကမိမက်ပြိုးလေးခိုထားတဲ့နွယ်ကျိုးကိုအားကုန်သုံးပြီးဆွဲတင်လိုက်တယ်။ညီမအားတင်းထားနော်။အကိုတို့အခုလွတ်ပြီ။စိတ်မပူနဲ့တော့အခုကညီမအပေါ်ရောက်ဖို့ပဲလိုတော့တာ။လက်လမ်းမီညီမလက်ကိုအကိုကိုပင်းစိတ်အေးအေးထားအားကိုငုံမကြည့်နဲ့နော်။မိမက်ပြိုးလေးကနွယ်ကျိုးကိုလက်နဲ့ဖက်ပြေးကင်ပြီးတော့တစ်ကိုယ်လုံးအလေးချိန်ကိုလက်နဲ့ချောင်းအဖြစ်ထိန်းထားတာကြောင့်လက်ကလည်းတဆက်ဆက်တုံးကလက်တောင်မှလက်ပန်းချပြီးလက်အန်သိနေပါပြီ။မိမက်ပြိုးမှာအန်ကိုကြိတ်ကအားရှိသလောက်ညှိရင်ချွေသည်ချွေပေါက်များဖြန့်ဖြန့်ကျပြီးတော့လက်နှက်ဖက်ကိုအားပြုရင်တက်ရန်ကြိုးစားနေရှာတယ်။လူငယ်ကတော့မိမက်ပြိုးနီးဦးပင်ရင်တထိတ်ထိတ်ဖြင့်ရှိနေပါတယ်။အနေငယ်လောက်တက်ပြီးတဲ့အခါမှာမိမက်ပြိုးကဆက်လက်တက်ရင်အင်အားမရှိတော့ပါဘူး။မရတော့ဘူးအကိုတအားမောနေပြီ။ညီမလည်းဖြုတ်ချချင်နေပြီအကိုရဲ့တေလောက်အောင်ပင်မနေပါဘူး။ဟဲညီမမလုပ်ရဘူးနော်အာတင်တာအာတင်တာအကိုတို့သူတို့လက်ကလွတ်နေပြီလေလက်တစ်ဖက်ကအကုတ်စီလှမ်းပြီအကိုဆွဲတင်မယ်လူငယ်ကစိုးရိမ်တကြီးဖြင့်သူ့ခါကိုကြောက်ကဘာစွန်းမှာပို့၍ရရှိနိုင်သမျှကုန်ပြီးတော့မိမက်ပြိုလက်ကိုဖမ်းမိရင်လက်ဆက်လိုက်ပါတယ်အခုရောက်နေတဲ့အကွာဝေးမှာတော့လက်တစ်ဖက်ကိုစမ်းထုတ်နိုင်မှာကလူငယ်ကမ်းပြတဲ့လက်ကိုဖမ်းဆုပ်နိုင်မှာဖြစ်ပါတယ်နောက်ဆုံးအခြေအနေအရလူငယ်ရဲ့လက်ကိုဖမ်းဆုပ်နိုင်မှာကသူ့မှာအပေါ်ရောက်ပြီလို့မိမက်ပြိုတွေးလိုက်မိတယ်အားတင်းပြီးတော့လက်ထက်ဖက်အဖြုတ်ကလူငယ်ထက်မှန်ကန်းရင်ပြင်လိုက်ရမှာလက်နက်ဖက်ဖြင့်မင်းဲထင်းနေရတဲ့ကိုလေးချိန်ကတစ်ဖက်ဖြုတ်လိုက်တဲ့အခါမှာတော့ပြုတ်ကျလို့မတည့်ဖြစ်သွားတာကြောင့်လက်ကိုအလျင်အမြန်ຫນွယ်ချိုးကိုပြန်ကန်လိုက်ရတယ်။မရဘူးအကိုညီမလေးအရင်လဲနာနေပြီအရင်လဲမောနေပြီ။အားတင်းထားပါညီမရေနောက်တစ်ခါပြန်လုပ်ကြည့်ပါနော်ညီမ။မိမက်ပြိုလေးကခြေထီးခြေပေါက်များကြာကလက်ကတဆက်ဆက်တုံရင်လေးမောပန်းစွာပြောနေခြင်းမှာ
လူငယ်ကတော့မိမက်ပြိုးလေးတည်ရင်ချင်းအခြေအနေအတွက်စိတ်ပူပန်ကဘာလို့လို့ဘာကံရမဲမသိမျက်ရည်များရွေးဝဲကအပြေစကားပြင်ပြောနေရှာပါတယ်။မိမက်ပြိုးလေးမှာလူငယ်ဖြစ်ပြနေတဲ့အမှုရာကိုအပေါ်မောကြည့်နေမြင်နေရပါတယ်။သုံးမသေးပေတဲ့လူငယ်ခံစားနေရတာကိုမကြည့်ရနိုင်ပါ။လူငယ်အားတစ်ချက်မောကြည့်ပြီးတော့မျက်လုံးမိတ်အန်ကျိတ်လိုက်တယ်။အဲ့ဒီနောက်မှာတော့ရှိသမျှအားကိုနောက်ဆုံးအနေဖြင့်စုလိုက်ရင်အချင်းယူကလက်အားလူငယ်ထံဆွဲပေးလိုက်ပါတယ်။လူငယ်ကလွှဲမြောက်လိုက်တဲ့အခါမှာတော့မိမက်ပြိုးလက်အားသူ့လက်ဖြင့်ဖမ်းဆုပ်ရင်းလက်ကိုအသင့်တင်လိုက်ပါတယ်။လူငယ်လည်းနဲ့မိမက်ပြိုးလက်ထိရန်စက္ကန့်ပိုင်းအလုံးမှာတော့မထင်မှတ်တဲ့အခြေအနေတစ်ခုပေါ်ပေါက်လာပါတယ်။တဖြည်းဖြည်းတထောက်ထောက်နဲ့ຫນွယ်ချိုးပြက်တန်းကြားလိုက်ရတယ်။အကိုအကိုအာညီမညီမရေအကိုအကိုကိုမထားခဲ့ပါနဲ့မထားခဲ့ပါနဲ့ညီမရေဖြစ်ရလေညီမရေညီမအခုလိုဖြစ်ရလားအကိုကြောင့်အခုကြောင့်အခုလိုဖြစ်ရတော့လူငယ်လက်နဲ့မိမက်ပြိုလက်ထီရန်စက္ကန့်ပိုင်းမှာအလိုမှာမိမက်ပြိုခိုတဲထားတဲ့နေကျုပ်ကတော့ဂျောက်ကဘာစွန်မှာကြောက်စွန်းတွင်အချိန်ကြာမြင့်တဲ့အလေးချိန်ကြောင့်ဖိပြီးပုတ်တိုက်သလိုဖြစ်နေခြင်းကြောင့်နှွယ်ကျိုးမှာအလေးချိန်တန်မခံနိုင်ပဲတစ်ဖြစ်ဖြစ်နှွယ်ကျိုးစာများပြက်နေတာကအစကတည်းကဖြစ်ပါတယ်စိုးရိမ်စိတ်များတဲ့လူငယ်ကတော့နှွယ်ကျိုးပူးရီနေခြင်းကိုသတိမထားမိပေနဲ့နှွယ်ကျိုးပြက်ချတဲ့အချိန်မှာတော့မိမက်ပြိုလေးမှာကြောက်လန့်နေကြပြီးလူငယ်ကိုအကူအညီတောင်းအော်ဟစ်ရင်းချော်အတွေးပြုတ်ကျသွားပါတော့တယ်။နှွယ်ကျိုးပြုတ်ကျတဲ့ထောက်ခနဲ့အတန်ကလူငယ်ရဲ့နားမှာတော့အနီးကဘုံတလုံးပောက်ခွဲသလိုကျလိုက်ရပြီးသူ့ရင်ထဲမှာလည်းဟာခနဲ့ဖြစ်သွားပြီးတော့ကြောက်သူပြုတ်ကျသွားတဲ့မိမက်ပြိုလေးကိုကြောင်ကြည့်ပြီးတော့မယုံကြည်နိုင်စွာအံ့ဩမြင့်တက်နေပါတယ်။ကြောက်အောင်မြူစီရဲ့အတွင်းမှာမိမက်ပြိုလေးတိုးဝင်ပြောက်ွယ်သွားတဲ့အခါမှာတော့ဝမ်းနဲ့ယူကြုံမရစွာငိုချလိုက်ပါတော့တယ်။လူငယ်အတွက်အခုအချိန်ဘဝမှာအသေးပင်မရှိသလိုခံစားနေရတယ်။နှစ်ကိုယ်သူဘဝတစ်ခုတည်ဆောက်ရန်အတွက်တရွာနဲ့တရွာပေါင်းတဲ့လက်ချက်ခွင့်မရှိတဲ့ရိုးရာဥပဒေကိုစန့်ကျင်ချိုးဖောက်ပြီးတော့နေမည်တစ်ခုကိုထွက်ပြေးလာရတယ်။သူတို့နှစ်ယောက်မှာမိမက်ပြိုမရှိတဲ့အခါမှာတော့လူငယ်ရဲ့စိတ်ကူးရင်အိမ်မက်နန်းတော်ကြီးမှာလည်းနေအလာနှင်းလို့ပျောက်ွယ်ကုန်မှာတော့လေ။ဒီရက်ဒီနေ့တော့ဒီနေ့မြင်မှာတော့သူမနေလို့တော့ပဲ။လူငယ်ဟာအချိန်ကြာစွာငိုကြွေးနေရမှာမတ်တက်ထားရတဲ့ရင်ဇောင်းအောင်ခြေသူနှုတ်ဆက်ရင်အကြည့်ဖြစ်တစ်ချက်ကြည့်လိုက်ပြီးတော့လေးဖြစ်နေတဲ့ခြေလမ်းများနဲ့ငိုင်းဆိုင်ကျနေတဲ့ခေါင်းဖြစ်ထွက်ခွာတယ်။လူငယ်အတွက်ခရီးစဉ်မှာတော့ဥတီချက်မရှိပန်းတိုင်မရှိရောက်ရပေါက်ရသွားနေခြင်းမျိုးဖြစ်ပါတယ်။အခုရက်ွက်မှာတော့တိတ်ဆိတ်အေးချမ်းနဲ့ရက်ွက်ဖြစ်ပါတယ်။လမ်းပြဝဲရတစ်ဖက်တစ်ချက်စီမှာတော့ကျဲဝင်းနဲ့ခြံကျဲကြီးများလုံချစ်တိုက်ကြီးများရှိနေပြီးတော့ရက်ွက်ကလူပင်မရှိတဲ့အတိုင်းငြိမ်သက်တိတ်ဆိတ်နေပါတယ်။လူကုန်ထမ်းများနေထိုင်ရာရက်ွက်တစ်ခုဖြစ်မှန်းမြေယုံနဲ့တည်တာနေပါတယ်။ခြံဝင်းတစ်ခုအတွင်းမှာတော့အင်ကြီးတအိမ်နဲ့အပေါ်ထက်အခန်းများပေါ်မှာအခန်းမြင့်တဲ့ကျဲပေါ်ထုံးညိထားတဲ့မိချောင်းများကြောင့်အခန်းမှာအတော်အတင့်နေပါတယ်။အခန်းတောက်တွေကလက်တိုင်းတစ်လုံးရှိနေပြီးတော့ကလက်တိုင်းပေါ်လူတစ်ယောက်လဲလျောင်းနေပြီးတော့ဂရင်ရင်းထိုင်ကိုပေါ်မှာချောမောလာပါတဲ့မိန်းကလေးတယောက်ရှိတယ်။အဲ့ဒီမိန်းကလေးကတော့အတော်ပင်ချောမောသူဖြစ်ပါတယ်။ဖြူဝင်းနဲ့အသားကြီးပြပြတဲ့ခန္ဓာကိုယ်အနေထားဘဲဥပုံတွေ့လျရတဲ့မျက်နှာဖြင့်အထူးတလဲချောမောလာပါလွန်သူတယောက်ဖြစ်ပါတယ်။ဒါပေမဲ့လည်းသူ့မျက်နှာဒစုံတစ်ခုစိတ်ထိခိုက်စရာအကြောင်းရှိနေတဲ့ပုံမျိုးနဲ့ညှိုးနှွမ်းကဂရင်ပေါ်မှာလူကိုမမိတ်မတုံစိုက်ကြည့်နေလဲရှိပါတယ်။ဂရင်ပေါ်မှာလဲလျောင်းနေသူကတော့အသက်50အရွယ်ရှိတဲ့ယောဂဝိညာဉ်တစ်ခုဟာနှိရှိလာများခန်းစားနေရဖြစ်အယိုးပေါ်အရေးတင်ပိန်ချုံရှိနေလဲရှိနေတယ်။မျက်လုံးများမှေးမိတဲ့အခါမှာတော့ဂရင်ပေါ်ကလူမမကခန္ဓာကိုယ်အနှဲငယ်လူလွန်ပြီးမျိုးလုံးများပွင့်လာတယ်။တစ်ချိန်လုံးငြိမ်သက်စွာရှိနေတဲ့မင်းကလေးမှာလူမမနိုးလာတဲ့အခါမှာတော့ညုံငယ်တော့မျက်နှာအတင်ပြင်ကိုချက်ချင်းဖြောက်ပြီးတော့လူနာပြုံးပြလိုက်။ဖေဖေအဲ့ရနိုးလာပြီလား။နေရထိုင်ရတာတက်တာရဲ့လားဖေဖေ။အော်သမီးရေဖေဖေကိုဖြူစုနေရနင်းမအိမ်ညမအိမ်ပဲပင်မဲလုံးပါတယ်။ဖေဖေကြောင့်သမီးစိတ်ပပင်ပန်းစီချင်ပါဘူး။ဖေဖေအမြန်တက်တာချင်ပါပြီကွယ်။ဟေးအဖေဖေဖေမသိရဘူးနော်။ယောဂါကိုပြအောင်ကုရမယ်။သမီးဘဝမှာတေတာဆရာဆိုလို့အဖေပဲရှိတာ။မရရအောင်ကုမယ်။အတော်ဆုံးသမားတော်တွေတောင်လက်လျှော့ထားတဲ့ဖေဖေ။ယောဂါကိုနဲ့တကြားစင်းကုရင်တောင်ပြဖို့မလွယ်ပါဘူးသမီးရဲ့။အဲ့ဒီခါမှာတကားခေါက်တန်တကူကြားလိုက်ပါတယ်။တာဖာနှစ်ယောက်စကားအပြန်လဲပြောဆိုနေရင်တကားခေါက်တန်ထွက်ပေါ်လာတဲ့တစ်ဆက်တည်း။သမီးရဲ့။သမီးခေါ်ခိုင်းတဲ့ဆရာရောက်လာပြီ။မဲမဲပြူကထိုင်နေရမှထပြီးတော့တကားအနည်းကိုရှောက်သွားပြီးတော့ပိတ်ထားတဲ့တကားကိုဖွင့်လိုက်တယ်။တကားရှိမှမြင်မောင်းနဲ့အရဲ့အမောင်းတန်မာတဲ့ဗလာနဲ့လူထွားကြီးတယောက်နဲ့အတူလူအိတ်တလုံးတွေပြီးတော့တပတ်တည်းခေါင်းပေါင်းထားတဲ့အသက်60ပတ်ဝန်းကျင်လူတယောက်ကတွေ့လိုက်ရပါတယ်။လူထွားကြီးကအဖိုးအိုကထားခဲ့ပြီးတော့
အဖဆက်သူပြန်လည်ထွက်ခွာသွားပြီဖြစ်ပါတယ်။ကြွပါဆရာကြီး။အချဲကိုကြွပါရှင်။တမီး तू ကဘယ်သူလဲ။ဒီကဆရာကြီးကတိုင်းရင်းစီလောကမှာနာမည်ရတဲ့ဆရာတယောက်ပါဖေကြီး။ဆရာကြီးနဲ့ဖဖေယောဂါကိုပြချင်လို့ဦးလေးစွမ်းနဲ့ဆေးဟေကိုတမီးသွားခေါ်ခိုင်းတာပါ။ဆရာဝန်ကြီးတွေတောင်လက်လျှော့ထားတယ်။ဖဖေယောဂါကိုဒီတိုင်းရင်းစီဆရာနဲ့။ဩဖဖေကလည်းဆရာကြီးကိုအားနာဆရာကြီး။ဆရာကြီးဖေဖေကသူ့ယောဂါအတွက်စိတ်တက်ကြပြီးပြောမိပြောရပြောတာပါနော်စိတ်မရှိပါနဲ့နော်ဆရာကြီးရပါတယ်ကွယ်အဘနားလဲပါတယ်လူနာခွေးပြူရင်အဘယောဂါကိုခဏစစ်ကြည့်ခြင်းနဲ့ဟုတ်ရပါတယ်ဆရာကြီးစစ်ကြည့်နိုင်ပါတယ်ယောဂါရှင်လူကြီးကတိုင်းရင်းစီဆရာကြီးကိုအချင်းကြီးထံမရှိပါဒါပေမဲ့ဆရာထက်တန်နေတဲ့တမင်းဖြစ်သူကြောင့်ဘာမှမပြောတော့ဘဲစိတ်ကူတာမှုခံယူပါတယ်စေးဆရာကြီးကလူနာယောဂအခြေအနေကိုသိရှိရဲ့လက်နဲ့ခန္ဓာကိုယ်အားနှိမ့်နေဆက်သက်ခြင်းနဲ့ရင်ဘက်ကိုနားကပ်ထောင်ခြင်းလက်ကဝေးခြေကဝေးများမှာသွေးခုန်နှုန်းများကိုဆန်းသက်ခြင်းများကိုတဏှာရင်များမှကြာဆန်းသက်ပြီးတော့ဆန်းသက်မှုအားရနာပြီးတော့ဆွေးလေအိအားလွဲကပြန်ရင်ဟဲ့ပြင်းတာကြောင့်မိမဲ့ပြူလေးကခြံဝန်းရက်ထိရောက်အောင်လိုက်ပူရင်းနဲ့ဖခင်ယောဂအခြေအနေကိုမေးမြန်းလိုက်ပါတယ်ဆရာကြီးဖေဖေယောဂအခြေအနေဘယ်လိုရှိလဲရှင်အေးမိန်းကလေးအဖပြောတာတေချာနားထောင်ပါနောက်တစ်ခုကစိတ်အေးအေးထားပါဟုတ်ပြောတာပြောပါဆရာကြီးဖေဖေအချင်းနေမကောင်းတော့မယ်ကျွန်မသိပါတယ်ထူလို့ထူညာစေးစရာတယောက်ပြီးတယောက်ခေါ်ပြနေတာပါတေချာနားထောင်မိန်းကလေးမိန်းကလေးရဲ့အဖေရဲ့ခန္ဓာကိုယ်အတွင်ပိုင်းအစိတ်ပိုင်းတွေကတော့တနေ့တစ်နေ့အားနည်းလာနေပြီကုံကုံပြောရရင်အလွန်ဆုံးနေရာ၃လပါပဲ၃လအတွင်ခန္ဓာကိုယ်အတွင်ပိုင်းလုံးဆောင်ချက်တွေတစ်ခုပြီးတစ်ခုရက်တံကုန်လိမ့်မယ်။ဟင်3လ။ဒါဆိုနောက်3လဆိုဖိဖိတည်ရတော့မှာပေါ့။ကဲနိုင်ရင်ကဲပေးပါဆရာကြီးရဲ့။အဖြစ်ဆိုးလိုက်လားဖိဖိရဲ့။ဆေးဆရာကြီးကဖခင်ဖြစ်သူရဲ့အတွက်မြင်းဟီဆက်လက်နဲ့စောက်တီးရမင်းအားဖြစ်နေတဲ့မင်းကလေးကိုကြည့်ပြီးတော့သားသမီးကြီးကိုချင်းစာဂယုနာသက်စွာရှိနေတယ်။အခုမင်းကလေးရဲ့အဖေဖြစ်တဲ့ယောဂါကိုဘယ်သူကုကုမပြောက်တော့ဘူးဒါပေမဲ့တဏီတော်ရှိသေးတယ်လွယ်တော့မလွယ်ဘူးအတော့ကိုမလွယ်တာဟင်ဘယ်လိုဖဖေယောဂါကိုကုနိုင်မယ်ဒီလန်ရှိတယ်ဟုတ်လားပြောတာပြောပါဆရာကြီးရယ်တပိစူးစားကြည့်ပါမယ်ဆေးပင်တစ်မျိုးရှိတယ်အဲ့ဒီဆေးပင်ကတပင်လုံးအရွက်နှရွက်ပါပြီးတော့အမြင်ကတထွားကြော်ကြော်လောက်ရှိတယ်အဲ့ဒီဆေးပင်ကိုအားလုံးကမသေးသေးလို့ခေါ်ကြတယ်တမီးရယ်ဘာလို့လဲဆိုရင်တော့တေကန်နေလူတော်အဲ့ဒီဆေးပင်အဆွဲနဲ့နောက်တစ်ချိန်အသက်ပြန်ရှင်နိုင်လို့ပဲဟဲဒါဆိုဟန်ကြတာဗောဆရာကြီးအဲ့ဒီဆေးပင်ကဘယ်နေရာမှာရှိတာလဲဘယ်နေရာမှာရနိုင်မှာလဲကုန်ချက်တော့ကုန်ပါစေတမီးဝင်မယ်လေခတ်တယ်ခတ်တယ်ဆိုတာကအဲ့ဒါပြောတာဗောဆေးပင်ကဝယ်လို့မရဘူးတမီးရဲ့နောက်ပြီးနေရာတိုင်းမပဘူးလူသူအလန်းဝေးတဲ့တောနဲ့ထဲကအင်မတန်အနေရများတဲ့အရက်တွေမှာပဲပေါက်လေရှိတယ်လို့ပြောကြပါတယ်အဲ့လိုဆေးပင်မျိုးကတော့အဆောင်ရှောက်လည်းရှိတတ်တယ်တဲ့ကဲအဲ့ဒီဆေးပင်ဘယ်အရက်ဒေသမှာပေါရောက်တာလဲဆရာကြီးအပတိထားတဲ့နေရာတခုတော့ရှိတယ်အဲ့ဒီနေရာကတကယ်အနေတော်တဲ့မှာအတိအကျရှိတယ်လို့တော့အာမမခံဝန်းမြန်ဘူးအဲ့ဒီဆေးပင်ရှိတဲ့နေရာပြောတာပြောပါဆရာကြီးအပမိတ်ဆွေစီကရထားတဲ့ဆေးပင်ရှိရာအရက်ကိုညွှန်းပြတယ်မြေပုံတခုရဲ့ဆေးပင်ပုံရင်အပပေးခင်မယ်ဒီခရီးကိုဖြစ်နိုင်ရင်မသွားဘူးတော့အပတားချင်တယ်ကျေးဇူးတင်ပါတယ်ဆရာကြီးဒီမှာရှေကြောက်ကအတွက်ပါဆရာကြီးကိုအရင်ကျေးဇူးတင်ပါတယ်နော်အဖကလူနာတွေကိုစေးခူတာပတ်စံမျိုးပါဟုတ်ကဲ့တကယ်လို့စေးပင်ရရင်အဖကိုအကြောင်းကြားပေးပါအဖကုပေးမယ်နော်ရော့စေးပင်ပုံနဲ့လမ်းညွန်မြေပုံစေးဆရာကြီးကစေးဘဝကပေးတဲ့ငွေဆက်ကူအထက်လိုက်အားလက်ဖျားဖြစ်ပြီးမထိပဲညင်းပယ်ပြီးတော့လွယ်ရည်အတွင်းမှာဟောင်းနှဲမြစ်ထီနေတဲ့တရေပြားနှစ်ချက်ကိုထုတ်ပေးတယ်ပြီးတော့ထွက်ခွာသွားပါတော့လေညတနာရီကန့်ရှိပြီဖြစ်တယ်။ရေမုံသားတယောက်သူမစာကြည့်စပွဲပေါ်မှာစာကြည့်ပြီးတော့မိအိမ်ငယ်လေးထွန်းလျက်စေးစရာကြီးထံမှရတဲ့မြေပုံညွန်းနဲ့စေးပင်ပုံကိုညနေတဲ့အထိစိတ်ဝင်စားကြည့်နေပါတယ်။ဒီမြေပုံနဲ့ဒီစေးပင်ကသူမဖခင်အသက်ရှင်တဲ့ရင်တစ်ခုလေးတဲ့နောက်ဆုံးညွန်လင်းချက်ဖြစ်တာကြောင့်ဖြစ်တယ်။စေးပင်ပုံစံကတော့တထရာလောက်အရွယ်ရှိပြီးတော့အဖျားနေရာမှာအရွယ်နဲ့ရွယ်မှာလွဲပြီးတခြားမရှိပါ။လမ်းညွန်မြေပုံကတော့တောတောင်ခီးစင်အထက်ထက်ကောင်ညွန်ပြထားပြီးတော့ကချင်ပြည်နယ်ဖြင့်ဆက်ဆက်နေတဲ့နေရာတစ်ခုကညွန်ပြထားတာကိုတွေ့ရပါတယ်။သူမကအခုခရီးစဉ်ရဲ့အတွက်ဘလို့ရှစ်ဆက်ပြီးဘာလို့ရောက်မှာကိုစဉ်းစားတွေ့တော်ရင်ညံ့နေခြင်းမြင်ဖြစ်ပါတယ်။ခေါင်းပူမတက်တွေ့တော်နေရင်မှသူမဟာတစုံတရာကိုသတိရလာပါတယ်။
สอนหน่อยสิเหรอแคนดี้แชนูมิวเอ็งอ่ะลูยองน้อยจีกูเอริเดต้าตาแต่ยาพี่แม่เมย์คุมาตุตรียาไรมีเดอะคุกานี่แน่นี่พี่พี่ตาจ้าวแม่เนี่ยมาเอริเดต้าจ้าวมิวมีแม่น้อยเมลูจุยเอียวเหมือนกันเลยเสมาหน้าเดียวตัวมาจะเข้ามาไม่อยากกูเรียนเนี่ยจะคุมายาวสิเนี่ยเดจีเลียเนี่ยไรมานิมยาพี่ผู้เป็นลูกเลี้ยแต่แค่นี้เดียร์เลียเอโยกเวมเดชเชนสิเนี่ยเลี้ยสิบาร์เลยตัววัวเนี่ยนี่แดนจ้าเนี่ยบาร์เลยเฮ้ ตัวมาเป็นตัวเองเป็นหลานในแม่ไม่ดีเจ้าเงี้ยสาชินี่จะมาเป็นตัววัวมีแต่จีมีก็ตัวมาเป็นยังนี่ต่างเทปออกมาจ้าเลยอยากจะเนี่ยดูนี่แค่จีมีก็ลงไหลเปลี่ยวจ้าแล้วก็ดูเลยอยากไปเลยเชื่อเขาเปลี่ยวจ้าจีบีตัวมาเจ้าเนี่ยจะพี่เชื่อรู้ได้ยังกูสูบยี่มีดอะไรเปลี่ยวจ้าแล้วเนี่ยแค่จีมีก็ตัวมาหน้ากูแทบจะไม่กว่าเลยล่ะจ้าเลยเอริเจมาตัวมาเลยสั่งซื้อกับลูกเดียวซื้อของจีนแค่ไหนอยากไปเอริลูกก็ตัวมาเจ้า
ตัวมาเจ้าไม่ไล่เด็กเข้ามาหรอไอ้ลูกก็ยาวจ้าผิวเดียวผิวไปหรอเมียนาเตช่าจีเอ๋ผิวเสียมาจะวัววัวเนี่ยบอกอเมริกันี่แค่ยาผิวจ้าแต่เมียวอันนี้แก่จ้าอะไรยาละจ้าเจ้าเล่นสออ๋อเหี้ยไปหรอตัวมาสิกาลูกอะไรปีเพิกก็ตัวเองกูเนี่ยเจ้าเล่นเดจ้ากังวลทำไม่ได้ตัวมาก็นี่พ่อแข็งยาเราไม่เอี่ยมอ่ะตีตีเลือดตัวเจ้ามาเจ้าส่งเอาด้วยนะอาเจ้ามีเมียบ้าก็ตัวมาพี่ก็ไม่ดูเยี่ยสิบ้าตัวมาก็ อากูเอเจนที่เจ้าสิ่งไม่ดีได้ไปเนี่ยตัวเองก็ด้วยสิ่งนี้ไปเลยทุกชาติกูตีเนี่ยมีมาเลยเช่นเจ้าวิเนี่ยเชื่อวิเด็กคู่ด้วยตัวมาอยากชี้เนี่ยเช่นพี่ไปเลยตัวมาสักหนึ่งนู่นละเช่นมาหรอมันอยากให้ยังจีก้าแคมเบรียบอกจะเสียมาอ่ะทุกทุกวันจันทร์นี้พี่เด้ตัวมาเองก็เด็กก็พักก้าวว่าจะเจ็บป่ะอ่ะพัชรีเอชี่เนี่ยไปเลยตัวมาก็คุ้มอ่ะไอ้แม่แม่เนี่ยแม่ตีไปรอเลยทำไมแม่ชิคโคมุกันหรอไม่เปียกเปล่าด
ဘယ်လုံးမှပုံဖော်ပြပါသူမပါတာသူမအံအောနေမိပါတယ်ဘယ်ယောက်ျားလေးပေါ်မှာရင်မခုန်မိတဲ့သူမမအိမ်မက်ထဲမှာယောက်ျားတယောက်အားရင်ခုန်မိနေခြင်းကြောင့်ဖြစ်ပါတယ်ရှင်ဘုံသားကသူမရဲ့အဖြစ်ကိုဘယ်သူမှမမြင်တွေ့တော့လဲရှေ့ညွန့်စာတစ်ချက်ပြောနိုင်ရင်အိမ်ယာမထားကမြင်သာတွေ့တာရင်ပြင်ဆင်တို့ထလာခဲ့ပါတယ်သူမဟာအဲ့ဒီအချိန်ကသူ့အိမ်မက်ထဲမှာလူဟာအပြင်းနဲ့ဆုပ်ရမှာကို
How day, Ulie? Papilule. Di sibi yama pepe at the shinle me, dido. Di sibi mu yama pime. Lebu to me. Simi shide neago yabu mabione. Chama shide. Marana nebego piapuram, lebu to me. Oh. Leram lera to me with you, Uli. Pepe at the shimuga. To me and your little adre. To how do I am? So did he dear. Yamona, you lare lenum, yebomo, tibido, and mene, a town lamashi, dingy and yenaha, yebo a tibido, nina, deinga, Yamona, up your latin pepari. Dabby me, talking pitu a dre. Say a tajas up in it. Any caigo, my pipit denine, so pietarane do re, Yamona hand bent out. Debbie moji de che tali bari, do an evile. Kaimara, so piete, tali mi bari. Gaw me the me. Say a dre, dee saving my pimini, lua de suino. Diki ego. Uli toabido, saving you like heavy bammy. Say a jiga. Genoa, Jesus shinty alba. Down nanny dama, a pia yogane, uli. They will pinny no kama. The me a piga. You say you will call me say good up, big eh? Joko, be messy, eh? Mosso alule melosive, eh, mave, luyon, be target, eh? Did Jesus diary Sam goma with the me, eh? A cupuraga, talu puram hobo. Diniaga. To go any yaluba. Tabby me. Say, I see a dread, Lou Elaine. So, do I be mammy? When I like that, Uli, eh? Tane. The me party key like him, no, Uli. The me go and go to like Barbido. Tis saving, may I are any, eh? Lay you chin, eh? Eh? The me. Blue your light, Ali. Malay banner, the me, eh? How's that, Darida? Malay good at the key. The me no noon and a minkline, eh? My ass about with the me, eh? Uli, then a shame, may I on Josami? Uli, go you, ma. The mean is in chilling down there upon it. Like that, dear Abbe, Uli. The meat de barre. The meat be man can I marry, Uli. The meat in the lumaloebu. The meat a mock and I own that denny. Toyon dion and Mijabu, the mea. Oh, Papa Pippi, Uli, the mean like me. Uli le barney, Abbe.
ซ้อนเนี่ยสิเหตุยาวน่าซ้อมาตัวเองเห็นตะเคียนมาเลยยังมองน่าอ่ะช่องไปเลยเด้ตัวเนี่ยพี่ตัวเองเอ็นยี่เห็นตะเคียนมาเลยยังสกากูมันล้นสันนัยเนี่ยด้วยปะตัวตามีเจ้าเลยที่เคยกับเบี้ยเนี่ยแต่ด้วยเจ้าอย่างเนี่ยจะพี่ปะเลยแต่บ่าวเบี้ยเนี่ยเอ็นยี่แต่ชาวเราเบี้ยเนี่ยแต่ด้วยมีพี่เดินเจ้าพี่เนี่ยจังที่เคยกับตัวเนี่ยเจ้ามีอยู่เนี่ยจังแต่เป็นมองที่ชาวพี่ปะเลย เจมูนาที่เขาเคยช่วยยันสาดินซีซีในวิพีเดย์ประมาณอุ้งสองซีซีเนี่ยลูกการอพักเห็นพี่ดูด้วยปะพักเห็นด้วยสเปเชียลเนี่ยที่ยังหายังเจเนียร์ดูเคยยิ้มเห็นด้วยรู้ว่าเด็กต้องสั่งเสวามีอะไรซ้อนเนี่ยสิเห็นเนี่ยใจไม่มีเวอยู่เด้ไอ้หนี้น้ำมารอยาที่อุรุตายาเรนนี่ตันนี่มารอตัวรู้สู้ยาท่าเนี่ยเคยยิ้มสาดินช็อกเข้าไปเลยตัวรู้สู้สวยมาเลยเจมูนาซ้อนเนี่ยสิเห็นเป็นแต่ชาวดาวดูง่ายเอาแทบดูหลังเช่นพี่ไปอาจารย์ก็ร
年三米，大面比着都带见对吧？人，阿哥可以呀，人毛那阿么多少人，大面开发嘞？那说嘛着，人毛那个，你一十来年，当满龙么个，当满来看嘛着，都个困不了呀嘞？这边没，都嘛对，按照说的刘弟要阿特别来吧嘞？按照看着，都嘛那刘姐姐，都跑到这来刘弟要撇的，这边没，都嘛你那着按照个龙啊见面啊？刘宝暖暖。不离不拉是阿表弟的，你那边澳洲个都嘛龙啊，人空也没有吧？怕跟皮头个都要个千里长，都得苦苦皮打吧个，都得米都快要买个少人那呢，谁先查了吧？刘姐姐的包都谁先清个咯？刘妈妈怕跟谁先打字言，人某奶刚人也去皮巴嘞，澳洲个人某奶个哎呦没皮皮了，叫那老师也说的巴嘞，都嘛个澳洲个卡卡滴滴没动点了嘞。阿雷妈姑都没让人陪你呀嘞，都妈个都怕跟阿都追，阿婆一片天边来见阿追，怎么呢？谁一边去骗你呀吧嘞？阿叔个真冒昧些，今一年当心不能死皮了，阿叔明白路呢，是真穿你吧嘞？阿叔我问明故事，是来明逮捕皮了，努力一下，阿叔个阿爷拉开吧嘞，怎么那的呀？阿叔阿姊咪阿拉讲，双奶是系列，阿叔也阿母呀，你全部不，都帮我们咋办不？可以行呀，一他皮，你今那个啥点乌地皮了？那三个乌地皮可以塞阿妈皮巴人。瑞亚的皮到嘞，亚的乌鲁个一面木捏住，兰可以个这卡等于，亚塞别嘞，可以啦，真的喇叭人。安卓个可以真的不讲，不是嘛？这皮找到泥庄里巴人，人们那个要加皮到嘞，表年嘞，安卓也塞个对比皮路，阿土的来了，爸妈们表了呗。这也没那看得开吗？当家在外里面的姑妈，让俺来对呀个要些开发嘞。上段时间又要把他这个片，让他们按都是明面人，原来一张小脸皮着，在农里面早茶嘞，俺来的老妈，他都不念的，俺的刚把这身一转我无上为难的账，他都搞来老妈来把他开嘞，别走嘞嘿，跑么的，俺来瓜上暖上暖，慢慢没有啦，哎，上暖没，哈等眼睛。别动娘来路啦啦！哎，这里吧，巴拉拉姑，明里婆，你太你嘞！阿卡也不啊，这菜菜莫倒你嘞，留几条干肉，留着芦苇，我养垃圾也赚。这俺的二姐洗皮了，少年这些满地也看嘛肉，玩大一来皮，就做啥吧嘞？你表你了，阿多家皮个少年，苦了，奶奶对呀人，我阿多玩大的少年啊，俺来玩大吧嘞，怕么的呀？你阿多阿月咋多嘞喏？哎嘞，阿达对嘞，只拉皮个瓜，咋呢？苦地个拉了，来呗啦！蛮好不泡么的？我阿爷的只盖沙帐拉开呀啦！你嘛把阿爷只盖沙洗路嘞哈！我盖沙帐好泡不瓜，这个明个人没个，是毛拿的。我这座城市阿只也得米嘞，苦拉呀嘞阿张啊，地路瓜都拉嘞阿张英哦，泡么的呀？地下身边钱嘛咯？这家里面嘛，明年不，明年不会嘛，年得得谁说太你爸嘞？说那些些个，都是人阿龙阿松代表的，可以来弥补我，把我们的钱背来爸嘞。嘿，他，他，龙王没骗人的，可以呗？说呢，没来对爸嘞，没骗人不？没落对俺的事嘞，俺来对嘞，等眼前，他为咩？技术的丫头，俺弟可以个多买丫里面，你干啥对？没也顾你路嘞，跑么的？我顾顾你吧喏。诶，跑么的这样，上段时间表嘞，蓝牛表米帮我
အလံတကြားဖြစ်ပြီးတော့မျိုးလုံးပြူမျက်စံပြူဖြစ်နေပါတယ်။မြေပုံလမ်းညွန်ရဒေတာကသူသိတယ်မသိတယ်ကိုမပြောဘဲထိတ်လန့်ခြင်းပင်ဖြစ်နေပါတယ်။ဟူးငါတို့လူမျိုးစုအတွက်ကျေးဇူးအကျွေးကိုအသက်ထက်ပိုတန်မိုးထားထကြတယ်လေ။နင်ဟာငါ့ကိုနှင်းတောင်ဝဝုံလက်ထဲကငါအသက်ကိုကယ်ခဲ့ဘူးတယ်။နင်ပေးတဲ့အသက်ကြောင့်သာအခုထိငါအသက်ရှင်နေရတာ။ဒါကြောင့်နေကိစ္စကိုငါကူညီပါမယ်။အဲ့ဒီခါမှာအပါအပါဘယ်လိုပြောလိုက်တာလဲအပါအပါအချိန်နေနဲ့အခုလိုခရီးထွက်ဖို့မဖြစ်နိုင်ဘူးလေမိမက်မျိုးလေးတယောက်အခန်းအတွင်းမှာသူတို့ပြောတဲ့စကားများကိုဘယ်အချိန်ကလေးကနားထောင်နေမှန်းမသိဖုံမတိကအခုခရီးစဉ်ရလိုက်မယ်လို့ပြောတဲ့အခါမှာတော့စိုးရိမ်တကြီးထွက်ပြေးတားမြင်ခြင်းဖြစ်ပါတယ်ချောမောလာပါနုနဲ့ဖွင့်ပြိုးတဲ့မိမက်မျိုးလေးရဲ့မျက်နှာကစိုးရိမ်စိတ်များပြည့်လျက်နေပါတယ်တမီးရင်ကျေးဇူးရှင်တယောက်ဒုက္ခရောက်နေချိန်မှာအပါကဒီလိုထိုင်ကြည့်နေရမှာလားအပါတက်နေတယ်လောက်ကုညီပြစီနော်ဖုံးမတိ तू ကဘယ်သူလဲငါသမီးဝါနော်လေးစောနဲ့နင်မမက်မိတော့ဘူးလားအပြုတ်အွေတောင်ရောက်နေပြီကိုနှစ်တွေလဲကြာခဲ့ပြီကိုဒီကဦးလေးတို့အဖွဲ့ကိုကျမတောင်းပန်ပါတယ်ကျမအဖေအသက်လဲကြီးပါပြီနောက်တစ်ချက်ကအစိတ်ပင်ကိုကြိုက်ခင်ရလို့လက်နှစ်ဖက်လဲမတန်တော့ဘူးဟင်ဟာဟေးဝါနော်ရဲ့အပြုတ်ကြောင့်ဖုံးမတိလက်တက်ဖက်ကိုကြိလိုက်တဲ့အခါမှာတော့တွေးလောင်းကြနေတာကိုအခုမှပင်သတိထားမိပါတယ်။ဒီအတွက်ကြောင့်မလို့ဦးလေးတို့ခရီးကိုအပားကိုစားကျမလိုက်ပါမယ်။အပားကိုတော့ခေါ်မသွားကြပါနဲ့။သမီးတောင်းမယ်ပါတယ်။သမီးရေသမီးတော့လို့မဖြစ်ပါဘူး။ခရီးလမ်းကအန်ဒီရဲ့များပါပြီနဲ့။အပားလက်တက်ဖက်မတန်ဘူးဆိုပေမဲ့အပားအန်ဒီရဲ့အပားကားခွင့်နိုင်ပါသေးတယ်သမီးရဲ့။ဟင်အင်းအပားမလိုက်ရဘူး။အပားကိုစားဒီခရီးသမီးပဲလိုက်သွားမယ်။သူတငယ်ချင်းအချိန်တွေကအခုမှသိရပြီးတော့စိတ်မကောင်းဖြစ်ရတယ်လို့ရှေ့ဆက်မဲ့ခရီးအတွက်ဘယ်လိုပြုလုပ်ရမယ်ကိုတွေးမရနိုင်အောင်ဖြစ်နေပါဗျ။အခုခရီးကပတ်စံဘယ်လောက်ပုံပေးစီကောင်းမူလမ်းဝင်သူရှားပေလိမ့်မယ်။လိုက်လာဝင်နေပဲထားအောင်လမ်းခရီးအတွေ့အကြုံမရှိသူယုံကြည်စိတ်ချရသူမဟုတ်ပါကလည်းအချိန်မီ၍ကို့တွေတွင်ကို့တူးတယ်လို့ဖြစ်သွားနိုင်တယ်။အဘနဲ့ညီမဘာဖြစ်နေကြတာလဲ။သူတို့ကဘယ်သူတွေလဲ။အော်လူလေးပြဲလာပြီလားအကိုအပေါကိုဝိုင်းပြီးပြောပြပါအောင်အကိုရှုပ်ထွေးနေတဲ့အခြေအနေမှာအင်းတကားပေါက်စီမှာစကားတန်ထွက်ပေါ်လာခြင်းနဲ့အတူယောက်ျားဖြူတယောက်အရက်တင်းသူလမ်းဝင်လာခဲ့တယ်။မြင်မားတဲ့အရက်အမောင်ဖြူဖွေးတဲ့အသားရည်ရှိတယ်။ပတိုင်းမုံစိတ်ကြီးများကတော့မရိတ်တင်ပဲကြာပြီဖြစ်တဲ့အလားရှေ့လျားပြီးတော့ရိုးရာချီတဲ့အာဖြစ်တယ်လို့ဝတ်ထားသူတယောက်ကအရက်တင်းလမ်းဝင်လာရင်လွယ်မလာတဲ့ပလိုင်းကိုအိမ်တော့တနေရာမှာချလိုက်ရင်လှမ်းမိလာခြင်းဖြစ်ပါတယ်။မိမက်ပြူလေးကသူ့ဟာတွေ့တဲ့အခါမှာတော့သူ့အကိုကိုပြေးဖက်ပြီးတော့ငိုကြည့်ရင်အာခိုတကြီးပြောနေရှာပါတယ်။အဲ့ဒီသူကမိမက်ပြူလေးအားဖေးမှပြီးတော့ဖုံးမတိအနာရှောက်လာတယ်။သူ့ရဲ့ပုံစံကဖုံးမတိနဲ့ဝါနောမှလွဲပြီးအိမ်ရဲ့တွင်းမှာရှိတဲ့လူများအားရှိတယ်လို့သဘောမထားတဲ့အသွင်ပြင်ရှိနေပါတယ်။အဘဘာတွေဖြစ်နေကြတာလဲ။ဖုံးမတိ तू ကဘာသူလဲကွာ။ငါမွေးစားသားကြာတော့ပဲစောနဲ့ဖုံးမတိကအံ့ဩစွာမေးလာတဲ့စောနဲ့စီဟီအမေအားဖြည့်ပေးလက်ချင်းဖြစ်ပါတယ်။ဘာမှမဟုတ်ပါဘူးလူလေးရေအဘကိစ္စပါမစိုးရိမ်ပါနဲ့မဟုတ်ဘူးအကိုအဘမရဏနယ်မြေခရီးကိုသွားဖို့လုပ်နေတာဟာမရဏနယ်မြေဝါနော့စကားကြောင့်ငယ်ရဲတင်ငိနေတဲ့မျက်နှာသွင်းခြင်းကစက်ကနေပြတ်သွားပါတယ်အဘအဲ့ဒီနေရာတကယ်ตายရင်တခုပဲနော်ပြန်လဲမရှိတဲ့နေရာတခုအဘလည်းသိတယ်လေဒါဆိုမတော်ပါနဲ့ခင်ဗျားတို့ကလည်းဗျာဒီလိုဒုက္ခိတဖြစ်နေတဲ့သူတယောက်ကိုမရဏနေမီလို့နေရာမျိုးကိုလာခေါ်နေကြသေးတယ်လူလေးသူတို့ကိုစိတ်မဆိုးပါနဲ့သူကအဘတငယ်ချင်းနောက်တခုကအဘကျေးဇူးရှင်တယောက်သူအခက်ခဲဖြစ်နေချင်းအဘကူညီရမှာပေါ့ကျေးဇူးရှင်အခက်ခဲဖြစ်နေချင်းမှာရှောင်သွားနေရင်အဘကဘယ်လိုလုပ်လူပီတမှာလဲလူငယ်ကဒေါသဖြစ်လာတာနဲ့မျက်ထောင်ကြီးကြည့်ပြီးတော့စောနံစိဟေတို့လူစုအားလေးတန်မာမာပြောလိုက်ခြင်းဖြစ်ပါတယ်။ဖုံးမတိအပြောကြောင့်နှုတ်ဆက်နေတော့လဲမျက်ထောင်ကြီးနဲ့ကြည့်ပြီးတော့စိတ်ဆိုးနေခံပြင်းတစုံတစ်ခုကိုစဉ်းစားဆုံးဖြတ်နေတဲ့အမှုရာပေါ်လွင်နေပါတယ်။အခန်းတစ်ခုလုံးမှာတော့အကြံတန်မကြပဲတိတ်ဆိတ်ငြိမ်သက်နေပါတယ်။အဘဆုံးဖြတ်ထားပြီးတော့ညီမလေးဝါနော့ကိုဘယ်လိုလုပ်မလဲ။ဒီတော့အဘကိုစားကျုပ်ဒီခရီးကိုလိုက်သွားပေးမယ်။လူလေးအကိုဖုံးမတိတို့တားဖာနေအောင်အံ့ဩတန်ထွက်နေကြတယ်။လူလေးမတော်ပါနဲ့။အဘတခုခုဖြစ်သွားရင်မိညီမလေးကိုစောင့်ရှောက်။တကယ်ကအဘကအသက်ကြီးပြီ။သ
တိမ်မယ်ဆိုလဲတိတ်လို့ရပါပဲအဖကျွန်တော်ပြောတာနားထောင်ပါမရဏနေမီအကြောင်းအပင်လူထက်ကျွန်တော်ပိုသိပါတယ်နောက်တစ်ခုကကျွန်တော်ဘဝမျောလင့်ချက်မရှိဥရိချက်မရှိဖြစ်နေချိန်မှာအဖတို့နဲ့တွေ့ပြီးကျွန်တော်ဘဝအတိတ်ပဲရှိလာတယ်လေဒီအခြေအနေကိုအပြည့်စည်းမခံနိုင်ဘူးအဖဘယ်တော့မှချိန်မချဘူးလို့ဆုံးဖြတ်ချက်ချထားတဲ့ဒီဆုံးဖြတ်ချက်ကိုကျွန်တော်ပြင်လိုက်ပြီးဒီခီးကိုကျွန်တော်လိုက်မယ်ဖုန်မတီကအန်အောကပါဇက်အဟောင်းသားဖြစ်နေပါတယ်လွန်ခဲ့တဲ့နှစ်နှစ်ကမိမိအတွေ့ဆေးပြင်ဆေးဦးရှာရင်ရေခဲတောင်တနေရာမှာလဲကြတတိလိနေတဲ့လူငယ်တယောက်အားကေတင်ဖူးခဲ့တယ်။မိမိအင်အားခေါ်ကပြည်သူဆောက်ရှောင်းရင်တတိရလာချိန်မှာတော့သူ့ဇာတိဆွေမျိုးများအားမေးမြန်းတဲ့အခါသူတို့ရဲ့စကားကိုနားမလည်ပဲရှိနေပါတယ်။မိမိတို့ရဲ့စကားကိုနားမလည်ပဲရှိနေတယ်။ဒါနဲ့မိမိတို့အိမ်မှာတောင်းတင်နေရင်မိမိပြစ်ကူအစိတ်ကြောင့်ဒုက္ခိတရောက်တဲ့အဖြစ်တဲ့အခါမှာတော့လူလေးလဲစေးမြင့်စိဥ်ရှာဖွေပြီးတော့မိမိတို့တားဖားနေရကိုရှာဖွေကျင်းမွေးထားပါတယ်။ဖော်မတီအန်အောတင်ရတဲ့အချက်ကတော့လူငယ်စေးပင်ရှာဖွေရအခါမှာမိမိပင်တစ်ခါမှမရဘူးခဲ့တဲ့စေးပင်စေးဦးများရလာတတ်တယ်။စေးပင်စေးဦးရှာဖွေတဲ့အလုပ်ကဒီရွာမှာဒီလူငယ်လောက်ဘယ်သူမှမကြွန့်ချင်ပါဘူး။မိမိတို့ရိုးရာစကားဘာသာစကားများတက်မြောက်တဲ့အခါလူငယ်ဘဝနောက်ကျအောင်မင်းမြန်းကြည့်ရာမျက်စိမျက်နှာပြက်လျက်ရှောင်ထွက်သွားတတ်တယ်။ဖုံမတီတဲ့လူငယ်ရဲ့နာကြီးစရာနောက်ကျအောင်အတိတ်တစ်ခုရှိမှန်းသိတာကြောင့်နောက်ထပ်မမေးတော့ပဲနေလိုက်ပါတယ်။လူငယ်ကမိမိမတန်မဆွမ်းဖြစ်နေခြင်းကစတအိမ်လုံးကိုရှာဖွေကျင်းမွေးဒီမှာအခုချိန်ထိဖြစ်ပါတယ်။နောက်ပိုင်းမှာတော့လူငယ်အကြောင်းကိုသူမမေးမြန်းတော့တယ်လို့လူငယ်ကသူတို့မိသားစုတွေထွက်သွားရမယ်ကိုစိုးရိမ်နေပါတယ်။ဗေရီဆန်ကလှည့်ဝတ်တဲ့လူငယ်ကမိမိအတွက်မရဏနေမီကိုလိုက်ပါမိအပြင်မရဏနေမီအကြောင်းစမ်းချင်စာသိနေတယ်လို့ပြောပြန်တယ်။လူငယ်နောက်ကျောင်းရာဇဝင်ဘယ်လိုဖြစ်တာကိုလူငယ်ကသာသိပေလိမ့်မယ်။အဲ့ဒယ်ကိုအေးတွေးမှာတက်ခုရဲ့နေရာချထားပြီးတော့ဝါနော်တယောက်သူမမွေးစားအကူဂျာနော်ကိုလိုက်ရှာမိနေတယ်။ဂျာနော်ကတခြားဘယ်ဟိုသွားနေမယ်မသိသူမကဂျာနော်သွားတတ်တဲ့နေရာတစ်ခုတည်းသူမတို့အိမ်နောက်ဘေးတောင်ဝန်းထိန်မှာအားတဲ့ချိန်တိုင်းဂျာနော်ရှိနေတတ်တယ်။ဂျာနော်တယောက်မရဏနေမြေခရီးကိုလိုက်ပါရင်ပြောချိန်ကလေးကသူမကဂျာနော်အားနှစ်ယောက်ထဲတွေ့နေခြင်းမိတယ်။သူမမှာဂျာနော်အတွေ့ပြောစရာစကားများရင်ထဲမှာအဖြစ်ဆိုရင်တော့ကမင်းများသူမရင်တွင်တောက်လောင်နေပါတယ်ဂျာနော်ဆိုတဲ့ဒီနာမည်ကသူမအဖေပေးထားတဲ့နာမည်တစ်ခုဖြစ်ပါတယ်တခုသောစောင်းဥပောက်ကာလမှာနေ့တနေ့သူမတို့မိသားစုအတွင်ဂျာနော်ရောက်လာခဲ့တယ်စေးပင်စေးဦးရှာထွက်တဲ့အဖေဟာအဲ့ဒီနေ့အစောကြီးအိမ်ကိုပြန်ရောက်ခဲ့တယ်သူနဲ့အတူအဖေကျောင်းရင်စေးပင်စေးဦးထည့်တဲ့ပလိုင်းကိုစားတတိလင်မင်းမျောနေတဲ့လူတယောက်ထမ်းလာခဲ့တယ်အဖျားယောဂါနဲ့အတူအာဟာရပြတ်တောက်နေပြီးတတိလေးမင်းမျောနေပါတယ်။စေဝါများကိုတိုက်ချွေးပြီးတပတ်ကြာမှာတော့သူ့တတိရလာတယ်။သူမတို့ကဂျာနော်ကိုဘယ်သူလဲဘယ်ကလဲစတဲ့မိကုံများအချိန်ချင်းအချက်ထန်မေးတော့လဲသူကသူမတို့ရဲ့ပြောစကားများအားတစ်လုံးတစ်ပါးသာမှနားမလည်တာကြောင့်သူတို့နဲ့ပတ်သက်တဲ့ဆွေမျိုးသားချင်းများအားဆက်သွယ်ရင်အခက်တွေ့နေရတယ်။ကျမရင်စောင့်ဆိုင်းနေစဉ်တလားအတွင်းမှာသူမဖခင်ကအစိပ်ပင်ပြေးကူနဲ့တကောင်ရဲ့ပြင်းထန်တဲ့အစိတ်ကြောင့်သူမဖခင်လက်တချောင်းသုံးမရဖြစ်ခဲ့ရတယ်။သူမအနေဖြင့်ငွေရုံသားမကဘာမှမတက်နိုင်ပါ။သူမကအိမ်မှာဖခင်ဖြစ်သူရဲ့ဆေးမြင့်ဆေးဥမရှာနိုင်အမဲမလန့်နိုင်ခြင်းကြားတဲ့အခါမှာတော့စားရေးတောက်ရေးပြင်အခက်တွေ့လာရတယ်။မနက်ခင်းတစ်ခုမှာတော့အိမ်မှာလူငယ်ပျောက်သွားရတယ်။သူမစိတ်ပူပန်ပြီးတော့ပတ်ဝန်းကျင်မှာလိုက်ချတော့လဲလူငယ်အားမတွေ့ရဘဲနဲ့အဖေကလည်းစိတ်မကောင်းဖြစ်နေတဲ့မျက်နှာမြင်လက်ဒဏ်ရာကြောင့်အဝေးသွားမရှာနိုင်တာကိုဒေါသဖြစ်နေတယ်။သူတို့သားဖာနေရလို့အဲ့ဒီလူငယ်ကိုတန်ရုံးစင်တွေ့တာမိမယ်အဲ့ဒီအချိန်ကျမှသိလိုက်တယ်။သူမတို့တာပါဝမ်းနေစိတ်ဖြင့်ထမင်းဟင်းတို့တောင်တုတ်ကနန်းစိတ်ခမ်းများစားနေကြတယ်။ကညာကုံလွန်ပြီးတဲ့အခါမှာနောက်တနေ့နေ့လယ်ပိုင်းမှာတော့ပိတ်ထားတဲ့အိမ်တကာလာခေါက်တန်ကြားတာကြောင့်သူမဖွင့်လှစ်ချိန်မှာဝမ်းသာစိတ်ကြောင့်ထားခုံမိမတဲ့ဖြစ်သွားရပါတယ်။အကြောင်းကတော့တကားလာခေါက်သူကဂျာနော့ဆိုတဲ့လူငယ်တယောက်ဖြစ်နေတာကြောင့်ဖြစ်တယ်။အဖေလည်းအဲ့ဒီလူငယ်ပြန်လာတာကြောင့်ဝမ်းသာစိတ်ဖြင့်တပြုံးပြုံးနဲ့ဒါနဲ့သူမတို့တာဖာကအော်တင်စရာတခုလူငယ်နဲ့အတူပါလာခဲ့ပါတယ်။အဲ့ဒါကတော့သူမဖခင်လဲပိုးနေကြဆေးမြင့်ဆေးဦးထဲတဲ့ဆေးပလိုင်းမှာဆေးပင်ဆေးဦးများအပြည့်အမောင်ပါလာတာကိုတွေ့လိုက်ရတာကြောင့်ဖြစ်တယ်။သူမမပြောနဲ့သူ့ရဲ့ဖခင်တော်မှာအန်အောနေရချင်းပြီးတော့အဲ့ဒီဆေးပင်များသူမဖခင်ရှာဖွေပါကတစ်ဖက်လောက်တောင်ရှာဖွေနေအောင်မလွယ်ကူတဲ့ပမာဏမျိုးကြောင့်ဖြစ်ပါတယ်။အဲ့ဒီအချိန်မှာစပြီးလူငယ်ကသူ့ဖခင်ရဲ့ဆေးပင်ဆေးဦးရှာအမဲရှာအလုပ်ကိုလုပ်ကင်ပြီးတော့
ตัวมารู้กูชอบไปจมูกหลังอ่ะกูเช่นที่พี่บาร์เองพากินอะไรมาไอ้ลุงเงี้ยกูตาอินเดียลูกชิคกี้พายตัวมาเย็นเนี่ยแม่เนี่ยเส้นดูว่าจานอนลูกอันมีเบเกอร์ทำเช่นพี่บาร์เองป้าตาสกามีเจ้าจีนลาบีรอแต่ชาอาจารย์มีเปียสูดเอกาเลยยี่โมจีชินีจัดตัวจานอนก็ตัวผัวน้องจางกูมีแม่เนี่ยเข้ามารอมีสิ่งแม่น่าเปลี่ยนสกาวไว้มาโน้ตเสียบีทุกข์ก็แต่ชาตัวช่างแค่ตัวแท้ๆต้องเลี้ยแค่จารักเข้ามารอ แม่ไม่เอาไปงงงงงูสิเนี่ยจังจานออกมาหน้าจีมองดีเสียอ่ะแต่ที่กูสิเนี่ยแม่ตัวมารู้แต่ว่าเปล่าน้าเลยสว่าจานอ้อยน้าจังหูทำไมไม่รู้บ้างตัวมารู้กูส่งความไปรู้เอาไว้กูทำตัวเสียชินเนี่ยใส่น้าจังเลยพี่เด้จานอ้อยก็พี่ผู้ใหญ่ตายเจ้ามองขยันเลยแม่น้าตีมีแม่มาเลยเอี่ยมมาเจ้าเล็กแค่น้ากูกายาพี่ตัวมารู้ดีตาเสือเสือมีช้างอ่ะแม่เลยลงเงี้ยมีกูวางยิ้มมองโซจีมีกับเป็นแล้วแม่ชาละอ่ะจันจีมูจัง ยังก็ไม่มาช่วยเมียเหรอไอ้ยี่เป๋เสี่ยวหุ่นสาวมุขยันเลยตุเดียวพี่กูไอ้เจ้าตัวดีเยาว์สีหลังแค่บีพีเด้จานอ้อกูตัวดูยูยาจะรีเอียไม่เกรงใจพากินตะเกียจเมียก็ตายแต่มีเหตุลับเยอะจ้าบารีไอ้เรื่องเชื่อมโยงบ้านส่วนน้อไอ้พี่ก็เลยจานอ้อตัวบอสน้ากูคอยอยู่ไม่เมียจ้าบารีจานอ้อก็ไอ้เรื่องเสี่ยวเสี่ยวส่วนหนึ่งมุมยากูเล่นไม่แข็งไปยังไงไรบารีจานอ้อไอ้เรื่องเสี่ยวเสี่ยวส่วนหนึ่งมุมกูเล่นไม่แข็ง
ตัวมาเป็นพี่ป่าเลยจานอปอมาอากูเดียวเทปูเรตันยอสินปูนิมีนาจานิเกบีพี่ป่าเลยจานอเดียวแต่ชาติยากูเชื่อใจตัวมาเลยตัวมาไม่รู้ลำบีบ้าตัวมาเชนี่เลยจานอเดียวตัวมาตู้กูเชนี่เลยสุดาตัวตีนี่ลาลูมาพี่น้อยมาจานอกาตัวมาอปอพี่สุสั่นนิมุมยากาเลยจะเขยนิมาลีเอี้ยจานลูพี่สุนิมุมยาเทเปรอมามาปูบ้า เดี๋ยวเจ้ตัวมาวันนี้ยังไงก็จริงๆพี่อาวะเลยตัวมาเอ็ดเจ้ตัวมาพูดมาตัวชิเกบุเรียาวจานนี่ยาวตาชิเกบุเรียปัจจุบันเดียวกันรอตัวมาเอ็ดเจ้าสุเชมวยตาพากิจิพ่อมาจีพี่บีรอแต่เซนยาวจานเดียวพี่ดอเลยจานอมาเรียบีรอแต่ช้าไม่ชิเกบ้าตัวมาสุดทางพี่จานอ่ะลายาวเสียเส้นเส้นนี้บุเรงูยินเสียงแต่ลูตัวมามาเรียบีรอแต่ช้าเป็นเมงเลี้ยงูมายอนอสัสมีเด็บบ้าท่าพี่เมย์ ตัวมาลูกเจเน่เชนี่กูเลยไม่เอาลาบิจานอเดียวกับตัวมากูเนี่ยมาลีเดียวพี่อากูเชนที่พี่สุสั่นนี่ได้จ้างมิมเช่นเจ้าหน้าอาจารย์เช่าเดนี่ตอนที่สิมาตัวมาอัดวิสาเชลัยจานอเมียนเอ้ยตัวลาเด็ดเด็ดตากบ้าส่วนนี้กูยาวลาแค่มีเดียดิอุรุกะเนี่ยเอาจีเมียเมียไปเอเซนเซนลีเอียแต่แค่พี่รอจางกงบอกมาเล่นจีบากะแค่เว่ยเว่ยตอนเนี้ยอ่ะบอกสิมาไม่พิจารณาเรื่องตัวยาเลยอากู เจ้าอยู่ตัวอยู่อะไรเอาไว้สิกูจะแต่งงี้มอดีเลยจานอเอ็มยังร้องหาไม่มองยี่วีบีรอตัวใส่อดีมยากาเลยอะคู่เลสิกาลามาชี้ให้มาดูบ้างตัวมาอนามาเชียบีตัวมาอโคตังกูเลยจานอที่ชิบงไม่ยาบ้าอะกูจานอเฮ้เอ๊ะฮะว่าน้อนี่มาลีจานออ่ะสวยไก่ลอยยังตัวมานอกาเดชิมเพียงก็จีอามาอะเจ้ากูยาวชินีเลยตัวอดีกา แล้วสิปีสองแปดก็ลาสิจะยังลาบีรอว่าน้ออาเปียนทุลาเจ็บเจ็ดอะกูอะกูเย่ฮะว่าน้องูนี่เดี๋ยวเหรอนี่มาลีบาลูงูนี่อะไรเลยอะกูกูเปียวมึงงูเนี่ยเจ๊เจ๊บาเลยอะป้าสุดได้รู้ละฮะอะกูก็ยิ้มารู้กูคุยด้วยเรามาลีฮะฮะอะกูเนี่ยไม่คุยไหนมูฮะฮะอ๋อว่าน้อย นี่มาเลยตู้เย็นกูเนี่ยตู้เย็นก็เลี้ยงเดียวรู้ใช้จริงๆเงี้ยงูนี่เลยว่าโนกูเนี่ยเต็มจะก้าจานอกาพี่เจ้าเช่นนั่นเลยสกาลงชามยาพี่เนี่ยมีเลยอะกูดีขี้ตัวลงมาพี่บูลาพี่นายดีขี้กูอะกูกูมันตัวเสียจริงมูว่าโนเดียวงูจะเว้นเนี่ยจานอเมียนาลีกูพอจีบีไม่ละจริงพี่เดียจานอกาใส่หม้อหมูอาพี่เจ้าเสียจริงเอลุงอาแต่เป็นหม้อจีจะเช็ดช่างยิ่งตัวมากูตู้เย็นกูยังเดินมาว่าโนอาอัตตาพี่มาเที่ยงบีรออันนี้สิ จะโดนรบมาทันสิบาร์เลยตัวก็ตัวเอกแค่สาเจมีนาบอมาเอ้ยที่น้ามาสู้ราจาวันนั้นอาเจ้าไปบิดอ่ะจีกูเข้าเว้ยเว้ยสิกูปูบิดอ่ะนี่แต่สานิยามานาจีเว้ยเนี่ยมึงยอมเสียบิดอ่ะสักครั้งเดียวจะลงจีนทัชจาร์เลยอากูก็อากูตัวยามันเนี่ยกูปูร้องมาตัวเช่นผู้ยามาเอ้อากูหาเอริดีตามมาเส้นแดงจีพิงเขียร์เลยเตลูเมเดนนาจีเดตยาแดนเจดีเนี่ยบอกว่ามาบอกว่ามันเอาแต่ไม่เส้นแดงเส้นดอกอ่ะพี่เขยบุเร่
Eri di dagu longwa che me cha jino bu su re, song pia che cha ke bu re. Akku, Eri song pia che gu pian pian mi Eri di dagu che cha bu song pia lai da. Apa ne nye ma tan yon sen jang we. Nao da ku ga, akku se te gu akku a pia tiku shi re lu kan za ni ya re kai sa tiku shi re. Akku da we me jie mu a dwe. Akku da ku ku, pian lo bie ma se shi nai me kai sa tiku re shi ni de re. Eri kai sa re jang, di ke yi gu akku doa ya ra a nye ma. Wano de yao, an o tin zwa jano zaga gu na su ni mi ye. Jano ga, tupu wa da sa da peng u, topo pui ha ni bi. Jano bi na ga, na ji mu wende mu pi mi se nai mu, pu sui to ka bi, ma kan sa nai zwa, miang ye miang tat tin tin si cha la yin. Du mu kai no re ala, du njo cha la ga, mi bin po du tau tan cha bi ro, mi na gu o, yao cha tan mi ne, wan ban da ne ngu zui ni ba re. Aku, se cho ta li, aku. Wanoga Dunyoga Ngozini Chano Jobingu Mami Megan Pai a day ye so yare a shit kutama Melumya Nine Tumaye Chiadu Apiku Matiya Nizwa Shine Dita Jano Ngozi Mugu Nitin Bidu Ma Wano Bim Pipari Manana Nemi Tepet Daniya de Dama ni Tangede Lumio Suriha Pada Dali Lumio Tonan Sena are Topo Trepi Vido Papa de Kusayen Yue Chepi Trepi ni Jari Lunges on the Reshike Buri ไม่แม้อยู่เลยก็ปู่คู่ยิ่งเจ้าทุกคู่เอ็ดเป็นเปลี่ยวจากเตยสงจ้าเฉยลุงเอ๋ยบอกว่าไม่เอาเลี้ยงเจ้ากาเลยเตยสงตัวเขยบุเรย์ตัวฮะตัวเชิดตัวเนี่ยไม่เอาตัวจุดจุดสูงยิ่งเชื่อว่าจะอยากชอบตัวนี้เขยบุเรย์ลุงเอ๋ยก็เชิดตัวเตยสงมือตัวชาตุมีอาจารย์ลูกเป็นเหมือนเดิมตัวจ้างหูเรียสัยจะสั่งอดีตอย่างนี้พี่อาจจะเสียนิทานเสียนแต่เสียนิจิมีพี่เด้อเกี่ยวยิ่งอันนี้ลูกก็จ้างน้องเดียวพี่นี่มั้งล่ะม
ခရီးတစ်ခုကိုစတင်ထွက်ခိုင်းအစပြုထွက်ခွာလာခဲ့ပြီဖြစ်တယ်။စောင်းနေစေဟိရမုံနာအောင်ကျော်အထက်သမားလေးယောက်နဲ့ပဟေဒီလူသားဂျာနော်တို့ပင်ဖြစ်ပါတယ်။ဖုံမဒီတို့တားဖာနေရောက်ကတော့အဲ့ဒီလူစုအားရွာပြင်ဘက်သို့လိုက်လံပို့ဆောင်ပေးခဲ့ကြတယ်။ရွာပြင်အတော်ခက်လန်းလန်းရောက်တဲ့အခါမှာတော့နှုတ်ဆက်စကားဆိုရင်ကြံ့ရင်နေခဲ့တယ်။ရမုံနာကသူမခရီးစဉ်အားလိုက်လံပို့ဆောင်ပေးမယ်။ ဌာနဆိုတဲ့လူငယ်အားအထူးပင်ကျေးဇူးတင်နေမိပါတယ်။သူတို့ကြောင့်တောင်မဟုတ်ရင်တော့ခရီးစဉ်ကဖြစ်လာစရာအကြောင်းအလွန်နည်းပါလာပါတယ်။အစကတော့အဲ့ဒီသူကဖုံမဒီဆိုတဲ့လူကြီးရဲ့တားထင်မြင်မိတော့လေပြောစကားများအရာတားရင်မဟုတ်မှန်သိခဲ့ရတယ်။ဦးလေးစောင်းတဲ့ထံမှတဆင့်သူအကြောင်းကိုမေးမယ်ဆိုတော့လေသိကြရေးရတဲ့အဖြစ်မရှိခဲ့ပါ။ဖုံမဒီတို့သားပါကတော့သူ့အပေါ်အထူးတန်ရုံးစဉ်ရှိမယ်သူတို
nigga lunge a, kalit yabama, same chasa, mazani le shibari. One also re may mebuga, many le sent and sent happy mooni le shibari. One oga, two upon mita da winime, two magaro, minglechin, titami bari. We uya di pitata. She get on dimia, a heap your jaga, she get out dream, nelemetunine, dipping bammy miaga. Nasensa, point lensin than it at the low. Sing at they send yale, omi damn yapi. Say, Jinu, we're gone at chin in your pitole, Shimona a bawi. Peduma, any la bamia, woman can sabe, Kayitin at the mia do ye. Ajo mente, Kayis and itayare, Tanova, tomato luzute, she do a mea yoniga. Lulo mio mia, a gua wima, Dolani data, Tano ami, Josabi laniare. Hey, hey, Dada! Pippi shall baha. Now got jar lania, janiabe, Tima a morso lute rome. Ha? Go to arm, shimbelo piolai, darling. Anna, say I. But Anna, say she do lay him all. Ti doda sala grega. A coo, name more dead any navy. Nene mammania de bu molo de rome. Shimelina, pianina, no go to arm. Ti a puet, tu usam lara. Tu nahai man nayame. Shimmejina, pianina. To anga, do you met she navy? And I doubt she ma doare tano good daughter de or hini day. อ้าวจอยะสกาเมียกูจานอจ้าเลยบ่าจอกเลยสุยินเนาะอ้าวจอสกาเปียวเน่เฉยมาตั้วละรอฉีแลเมียนี่นี่ตั้วจ้าဖြစ်ပါတယ်ดอตาဖြစ်မယ်လို့ตุ้มมาထင်တာတော့လေจานอကဘာမှမကြားလေလားအသွားလားမပြဲပုံမှန်အတိုင်းตั้วလာနေတာจ้าဖြစ်တယ်ตุ้มสกาจ้องတာอ้าวจอနေတော့တော့လေเจเน่ပုံကမရှိပစံမှာတပြည့်တောက်တာပြောပြီးတီတိုးရေယူပြီးလိုက်ပါလာခဲ့တယ်ချိန်တော့ကြာလေရှောင်းမိတဲ့အခါမှာတော့သူမတို့လူစုကလေတံမိုးတံကကွေရင် Telong telly telong are doing a yarn. Telong tatima, Migoha, a pinto telu twenty barring.
တန်းနေရောက်တဲ့အခါမှာတော့မိဖို့တဖို့ဖို့လေးထိုင်ဆောင်နေတဲ့ဂျာနော့ကတွေ့လိုက်ရပါတယ်။အဲ့ဒီအခါမှာသူမတို့လူစုလည်းလွယ်ထားတဲ့အထုပ်ပုံးများချရင်ခြေပြက်လက်ပြေးထိုင်နာကြလိုက်တယ်။ဖိုက်ထဲကလည်းတချွတ်မြည်ပြီးတော့စာလောင်နေပြီဖြစ်တာကြောင့်အထံသမားများကမနှားစီသေးပဲနေလေစားချက်ပြုတ်ရင်ပြင်ဆင်နေကြပြီဖြစ်ပါတယ်။စောနယ်စီဟီကသူတို့နဲ့ခက်လန်းလန်းမှတယောက်ချင်းညားနယ်များသွေးချွန်လေးရဲ့အလုရှုံနေတတ်တဲ့ဂျာနော်အနီးသို့သွားကရှေ့ဆက်မဲ့ခရီးစဉ်များကိုညှိနှိုင်းတိုင်ပင်လျက်ရှိနေပါတယ်။ဂျာနော်ကသူမတို့လူစုမှာစောနယ်စီဟီတယောက်တည်းကိုသာစကားဥတီပြောပြီးတော့လေးလေးစားစားဖြင့်ပြောဆိုတတ်ပါတယ်။တမင်းချက်ပြုတ်ပြီးတဲ့အခါမှာတော့ဟင်းအတွက်အလွယ်တကူငါးတစ်တာပုံးများကိုဝိုင်းပွဲစားတော့ရင်ပြင်းကြတော့လေဂျာနော်ကသူ့အထုပ်ထဲကငပြောဖက်ဖြစ်ထုတ်ထားတယ်။ထမင်းထုတ်ကိုသာဖြီးပြီးစားတော့နေပါတယ်။ဒီကအကိုဂျာနော်ဟင်းတွေအများကြီးငါဟင်းတွေလည်းထည့်စားလေ။ဟုတ်တယ်ငါတူဂျာနော်ဦးလေးတို့နဲ့လာစားလေ။အားနာစရာမလိုပါဘူးကွာ။ရတယ်ဦးလေးကျွန်တော်အဲ့ဒါတွေမစားတတ်လို့ပါ။ကျေးဇူးပါပဲ။ဒီတော့တာကဒါတွေဘယ်စားတတ်မလဲ။ကော်မတီပါနဲ့။ကိုကျော်အောင်ရှင်ကားတော့လေ။ကောင်ကြီးဆန်ထမင်းကိုအသားချဖို့ပြင်ပလုံပလောင်းစားရင်သူမနဲ့ဦးလေးထမင်းခေါ်စားတာကိုမစားတတ်ဘူးလို့ညင်းပြီးတော့ဂျာနော်အားဘာကြည့်မရဖြစ်နေမှမသိဖြစ်နေတဲ့အောင်ကျော်ကမစားတစားပြောခြင်းကြောင့်သူမမျက်နှာတင်းကအောင်ကျော်အားဝန်ဟန်တားခြင်းဖြစ်ပါတယ်။သူမအနေနဲ့ဒီခရီးကိုသက်စွန့်စံပြလိုက်လံကူညီပေးသူတယောက်အပေါ်အောင်ကျော်ကမတူမတန်ဆက်ဆံမှုကြောင့်အစောကတစ်ချိန်အခုတစ်ချိန်အားနာရနေပြီ။ဒါပေမဲ့လည်းဂျာနော့ကိုလှမ်းကြည့်တဲ့အခါမှာတော့ပတ်ဝန်းကျင်ကဂရုပြုဟန်မရှိပဲသူ့ထမင်းကိုသာခေါင်းငုံပြီးတော့ပလုံပလောင်းစားတောက်နေလေရှိပါတယ်။အဲ့ဒီနောက်မှာနောက်ထပ်ခရီးမဆက်ပဲဆေးပင်ဆေးဦးရှာသမားများနားနေတဲ့တဲမှာတညာအိတ်ဆက်ပြီးတော့နောက်တနေ့မနေ့အစာပြေစားတောက်ပြီးခါမှာခရီးဆက်လက်ထွက်ခွာသွားကြတယ်။တတော်ဝင်တတော်တဲဖြစ်တဲ့လို့စားတောက်အိတ်ဆက်ကြရင်ရက်တစ်ဘက်ကြာသွားခဲ့ပြီ။ဒီရတော်အတွင်းအခက်အခဲပြည့်ရနေတဲ့ကြည်ကြည်မာမာဒစုံတရာကမတွေ့ရသေးပါ။တခုတော့ညနေစောင်းမှာတော့ကြောက်လန်ကိုကြီးတခုမှာတန်ကြတာနားနေရင်စကန်းချကြတယ်။စားတော့ပြီးအလုံးအိတ်ဆက်ကြရင်အိယာဝင်ကြတော့လဲဂျာနော်ကတော့ကူရတွင်ဖို့ထားတဲ့မိဘုံဘေးမှာတယောက်တည်းထိုင်ပြီးအခါရီတအိုးချက်ကတချိုက်ချိုက်တစ်ခွက်ပြီးတစ်ခွက်တောက်ရင်မနှက်ပြန်ခရီးရတဲ့ဝမ်းနေခြင်းလွမ်းဆိုခြင်းနာကြည့်ခြင်းမုန်းတီးခြင်းစိတ်များဖြင့်စောက်တရားမရဆက်ရတွင်အတိတ်အကြောင်းအရာများကိုတရိယာလျက်ရှိနေတော့ကြောင့်ဖြစ်ပါတယ်။အကြောင်းကသူတို့ဟာနောက်တနေ့မှာကြောက်စိမ့်ရှာသူရွှေရှာသူစေးပင်စင်းမြင်ရှာသူများမရေတွက်နိုင်အောင်တည်ဆုံးရှင်ဖြင့်နာမည်ကျော်ကြားနေတဲ့လူရိုင်းများတားရဲတလိမ့်စံတဘာဝဘေးရန်တွေအထူးဆုံးပေါ်များတဲ့နေရာအဖြစ်တတ်မှတ်ခြင်းခံထားရတဲ့မရဏနယ်မြေကိုစတင်ဝင်ရောက်ရတော့မယ်။အဲဒါကြောင့်အတိတ်ရဲ့ခါးသီးစရာနေ့တနေ့ဟာမင်းကဖြစ်ပျက်ခဲ့တယ်လို့အတိတ်တပံပြန်ခန်းစားနေရတာကြောင့်ဖြစ်တယ်။ညကညနေတည်းရှင်ညနေကကူတကူလုံးအိတ်ဆက်နေသူများထံမှဟောက်တံများပင်ထွက်နေပြီ။ခရိုင်းနေများမှာတော့အလဲကြောင့်စောက်ဆိုင်ခိုင်းတော်ဖြစ်တော့လေအလဲကြောင့်အထံသမားများကိုဂျာနော်မနိုးမီသူမအိတ်ကျင်တော့ကြောင့်ပင်ဖြစ်ပါတယ်အတွင်းများပြီဂျာနော်တရားပတ်ချလင်းနေချိန်မှာတော့ငွေးကြိုင်ထုံဤတဲ့အနှံ့ကဂူအပြင်ဘက်စီမှာလင်းနေအတူဂူအတွင်းဝင်ရောက်လာပြီးတော့အဲ့ဒီရင်းနှံ့ကရှူဆိုင်မိတဲ့အခါမှာတော့ဂျာနော်ဥကောင်းတစ်ခုလုံးမူးဝေနောက်ကြည့်ကမြင်ကွင်းများကရှင်းလင်းပြတ်သားမှုမရှိဘဲနှစ်ထပ်ဖြစ်ကုန်တော့တယ်အဲ့ဒီချိန်မှာအဲ့ဒီမြင်ကွင်းရှိကိုမင်းကလေးတယောက်ကိုပေါဝါမှာတိုးဝင်လာတာကိုဂျာနော်တွေ့လိုက်ရတယ်။အကိုညီမအကိုကိုစောင့်နေခဲ့ရကြပါပြီ။အကိုအခုတော့ညီမစီပြင်လာပြီပေါ့။ဝမ်းတာလိုက်တာအကိုရဲ့။ခန္ဓာညီမမသိဘူးနော်။ဝမ်းတာလိုက်တာညီမရဲ့။အကိုဝမ်းတာလိုက်တာ။ဂျာနော်ရှိမှမင်းကလေးကဂျာနော်ဟာရင်းရင်းနှီးနှီးပြောဆိုနှုတ်ဆက်ပြီးတော့ဝမ်းတာစိတ်ကြောင်းလားဝမ်းနေစိတ်ကြောင်းလားမဝေခွဲတက်တဲ့မျက်ရည်များဖြင့်ပြုံးလျက်အရှိုက်တန်လေးချက်မြငိုလျက်ရှိနေပါတယ်။ဂျာနော်ကမပီပီမိုးရွားမြင်ကွင်းကြောင့်အဲ့ဒီမင်းကလေးကိုမြင်ဖူးတယ်လို့ခံစားမိနေစင်ပါပင်အဲ့ဒီမင်းကလေးစကားတန်အားကြားလိုက်ရတဲ့အခါမှာတော့အဲ့ဒီမင်းကလေးကသူ့တစ်ချိန်တစ်ခါကချစ်ခဲ့ရတဲ့စစ်သူအတန်ပင်တေချာသိလိုက်ပြီဖြစ်တယ်။သူ့စိတ်ဆန္ဒဝေခွဲရခက်ခဲတော်လဲသူ့နှလုံးသားကထိန်ချုံမရတထုတ်ထုတ်ခုန်နေပြီးတော့ချစ်သူအဖေအတိအမဲ့ပြုတ်လိုက်ပါတယ်။ဂျာနော်ကပြက်ွယ်ဆုံးရှုံးရပြီလို့ထင်မှတ်ထားတဲ့ယန္နာတခုပြန်တွေ့လိုက်ရတဲ့သူတယောက်ကဲ့သို့ဝမ်းသာအားရစကားများဘလုံးပထွေးပြောဆိုပြီးတော့အဲ့ဒီမင်းကလေးကပြေးဖက်လိုက်ပါတယ်။ဒါပေမဲ့ခနာအတွင်းမှာကိုယ်အပြင်ဘက်ကိုရှောက်သွားသလိုရှောက်လန်းခြင်းမျိုးမဟုတ်ဘဲနဲ့တိုက်ခတ်တဲ့လေးနဲ့အတူမျောလွင့်လိုက်ပါသွားပါတော့တယ်။နန်းခမ်းနန်းခမ်းနန်းခမ်းနေအောင်ညီမရဲ့အကိုကိုတယောက်ထင်မထားခဲ့ပါနဲ့။
အကိုကိုမုန်းသွားပြီလားနန်းခမ်းနန်းခမ်းညီမရဲ့မိမက်ပြူလေးကဂျာနော်နဲ့ဝေးရစီကိုလွင်မြောင်းရင်းပြောက်ွေသွားပါတော့တယ်ဂျာနော်မှာမိမက်ပြူလေးနောက်ပြေးလိုက်ရင်ဒါကြောင့်အော်ဟစ်ခေါ်နေလျက်ရှိပါတယ်ဂျာနော်ရဲ့အော်ခံသောကြောင့်ကိုယ်အတွင်းများနိုးလာတဲ့အခါမှာတော့ကိုယ်ထဲမှာဂျာနော်တယောက်တည်းထူးဆန်းစွာပျောက်ဆုံးနေတာကိုတွေ့ရပါတယ်ညနေတကောင်ရဲ့အချိန်မိုးစောင်းနှံစေးဟေကမလိုလားရတဲ့အန်ဒီယားများထက်မှန်ကြုံတွေ့ရမှာကိုမလိုလားတာကြောင့်ရမုံနာတို့ကကူအတွင်းမှနေစီပြီးတော့အနည်းနာမှာသူ့တယောက်တည်းဂျာနော်အားလိုက်ရှာထွက်ခဲ့တယ်။ဒါပေမဲ့ဂျာနော်အားရှာမတွေ့သေးတာကြောင့်စိတ်ပြက်လက်ပြက်နဲ့ကူတို့ပြန်လာခဲ့တယ်။ဂျာနော်ကထူးဆန်းစွာပျောက်ဆုံးသွားခဲ့ပြီဖြစ်ပါတယ်။ဒီမရဏအနေမြေမှာစောင့်ကြုံနေတဲ့သူများကဂျာနော်မရှိတော့ဘူးဆိုတော့ဘယ်လိုလုပ်ကြမလဲဦးလေး။ဂျာနော်ပြောက်သွားတာလေ။ဥလေးလေဂျာနော်ပျောက်သွားတယ်ဆိုတာမစင်းစားတဲ့အောင်ပါပဲတမီးရဲ့တမီးကဘာဆက်လို့ချင်လဲတမီးဆန္ဒကတော့လမ်းမလျှော့ဘူးဥလေးဒီမြေပုံလမ်းညွန်အတိုင်းဥလေးတမီးတို့ကိုလမ်းပြခေါ်ဆောင်သွားပေးပါဟာရမုံလမ်းပြကောင်းကောင်းမရှိရင်မလွယ်ဘူးနော်ဆက်မသွားပဲလှည့်ပြန်ကြရအောင်လားရမုံရဲ့ရှင့်သဘောဆန္ဒအရာရှေ့ဆက်လိုက်ပါလို့ကျမကမတိုက်တွန်းဘူးနော်ကိုကျော်အောင်ရှင့်သဘောအတိုင်းပါပဲလှည့်ပြန်ခြင်းပြန်နိုင်နေဒီအထိရောက်လာပြီးမှတော့ရင်ပုံမပြန်မဲကိုကလှည့်ပြန်လို့ဘလို့တင့်တော်ပါမလဲအတူသွားကြတာပေါ့ဦးလေးဒီလိုဆိုခရီးဆက်ဖို့ဦးလေးပဲစိတ်ဆင်မှာတော့ဂျာနော်ကမနဲ့မိုးလင်းချိန်ရတိရောက်မလာသေးပဲတေမန်းရှင်မန်းမသိပျောက်ဆုံးနေလျက်ရှိနေတယ်ဂျာနော်ရောက်လာတဲ့အခါမှာတော့ခရီးအားဆက်လက်အစပြုရင်ရင်ပုံနာကစောနဲ့စီးဟီအားပြောတဲ့အခါမှာတော့အောင်ကျော်ကပြန်လှည့်ရင်ကန့်ကွက်တယ်ဒါကြောင့်မို့လို့ရမုံနာကလုံးဝနားမစွတန်းစကားဆိုတာကြောင့်အောင်ကျော်လည်းယောက်ျားမနာအရာသူတယောက်တည်းလက်ပြန်ရင်အလုပ်အားလက်လျှော့ပြီးတော့ရမုံနာစီစဉ်တဲ့အတိုင်းလက်ခံလိုက်တယ်။အားလုံးအထုပ်ပိုးများကိုစီလွယ်ပြီးတော့ခရီးဆက်ကြတယ်။စောနယ်စီဟေကမျက်နှာမကောင်းမှဘယ်အတွက်ကြောင့်သူ့တငယ်ချင်းတားဖြစ်သူဂျာနော်ကပျောက်ဆုံးသွားရခြင်းအတွက်ပင်ဖြစ်ပါတယ်။ဂျာနော်ကမွေးစားသားဆိုတော့လေတားရင်ကဲ့သို့ချစ်ခင်အာကိုမဲဖုံမတီးကဂျာနော်အကြောင်းအေးတယူပြောပြကလေးကစောနယ်သဘောပေါက်တယ်။ဒါအပြင်ခရီးမထက်ခင်ညကသူတို့တငယ်ချင်းနေရောင်ပြောတဲ့စကားများလဲနားမှာကြားရောက်နေတယ်။စောနယ်ရာငါမဖြစ်တာလို့သာငါသားဂျာနော်ကိုနင်တို့နဲ့ထည့်လိုက်ရတာတကယ်ကလုံးဝစိတ်မချဘူး။ငါဒုက္ခိတဖြစ်ရတာတခါမှစိတ်မနာဘူးဘူးအခုတော့ဒီလက်သုံးစားမရတဲ့ဒီလက်ကြောင့်ငါသားကိုငါကိုစားထည့်ရတော့မယ်။ဖုံမကြီးတယောက်မျက်ထောင်နီးလျက်တွေးလောင်းကြနေတဲ့သူ့လက်တစ်ဖက်အားသောတာတကြီးဆဲပြီးတော့ဖုံမတီဘုံတီစွာစိုက်ကြည့်နေတာကိုစောနဲ့မြင်နေရပါတယ်။သူကိုယ်တိုင်ပင်သူ့တန်ငယ်ချင်းဖြစ်သူဓာကြီးသောတာအတွေ့စိတ်မကောင်းဖြစ်ရတော့လေသူ့တခင်ရဲ့အတွက်သူလည်းခရီးထွက်ရခြင်းပင်ဖြစ်တယ်။ဓာကြီးစိတ်မပူပါနဲ့ဖုံမတီဟာနင်သားကိုငါအသက်နဲ့လဲပြီးစောင့်ရှောက်ပါမယ်။တေချာစောင့်ရှောက်ပါစောနဲ့ရာ။တကယ်လို့ဂျာနော်သာပြန်မရောက်လာဘူးဆိုရင်တော့ငါသမီးဝါနော်ကိုပါငါဘဝမှာဆုံးရှုံးရလိမ့်မယ်။ဟုတ်တယ်စောနဲ့ငါသမီးဟာဂျာနော်အပေါ်အတော်တန်ရုံးစင်တွေပြီးအတိုင်းတာတုတဲ့ဘလောက်ကြီးမဲငါငငယ်လေးတွေကအဖေလူရောအမေလူရောအရေးတကြီးကြီးလူလားမြောက်အောင်မွေးလာခဲ့ရတဲ့ငါအသိဆုံးပါကောင်းပြီဖုံမတီနင့်သားနင်တို့စီပြန်လာဖို့ငါအသက်နဲ့အလဲအထက်ပြုတ်ပြီးဂရီပေးပါတယ်မင်းစိတ်ချပါစောနဲ့တယောက်ဂျာနော်အတွေ့ဖုံမတီအားရဲဝင်စာဂရီပြုတ်မိလိုက်တယ်ဒါပေမဲ့အဲ့ဒီကလေးကသူမတည်နိုင်တော့ပါဂျာနော်ကတေမဲရှင်မဲမတည်ပျောက်ဆုံးနေခဲ့ပြီသူတကယ်လို့အခုခရီးမှာမတည်ဆုံးပဲပြန်လာနိုင်ရင်ဖုံးမတည်ကိုဘယ်လိုစကားနဲ့ပြန်ပြောရမလဲဘယ်လိုနှစ်သက်ရမလဲကိုစောနယ်မတည်ရသေးချင်အတွေ့ရင်ရင်ကျောင်းမှာမျောရင်ရှောက်လာတဲ့စောနယ်တရားအတွေ့စာဖြည့်ရင်ပတ်ဝန်းကျင်ကိုအကဲခဲလိုက်ပြီတယ်သူရှိမှာတော့တွားလဲဟူရင်တခြားလဲမရှိပဲနဲ့ဘေးတစ်ဖက်တစ်ချက်မှာမြင်မစွာရှိနေတဲ့ရှိတွင်ကတောင်ကြီးနှလုံးအောက်မှာလူတကိုစားသွားယုံများလမ်းလေးတလမ်းသာတွေ့လိုက်ရတယ်။စောနယ်ကတောင်ကျအတွင်းဝမှာသူ့ခြေလမ်းများရက်လိုက်တဲ့အခါသူ့နောက်မှာလိုက်ပါနေတဲ့သူများလည်းရက်တန်လိုက်တယ်။အားလုံးပဲကျုပ်တို့အခုရောက်နေတဲ့နေရာကမရဏတောင်ကျလမ်းအဝင်ပဲဖြစ်တယ်။ကျုပ်တို့အဆအဆရရသတိရှိရတော့မယ်။မျက်စိဖွင့်နားဖွင့်ထားကြပြီးအန္တရာယ်ကိုသတိရှိကြဖို့ကြုံမှချင်တယ်။စောနယ်စီဟီစကားဆုံးတာနဲ့သူ့လက်ဆဲတော်သူ့မိတဲ့ကိုအစ်စ်ပြင်ပြီးတော့တောင်ကျလမ်းအဝင်ဝမှာစတင်ရောက်ရှိသွားပါတော့တယ်။သူနောက်တွင်ကရမုံနာအောင်ကျော်အထန်းသမားလေးယောက်အစဉ်အတိုင်းလိုက်ပါဝင်ရောက်ခဲ့တယ်။အင်္ဂလိပ်အစိုးရများအုပ်ချုပ်စဉ်ကာလကပင်တင်မင်းနယ်မြေမရဏနယ်မြေလို့တင်စားခေါ်ဝေါ်ခဲ့တဲ့လူတက်စုဝင်ရောက်လာခဲ့ပြီဖြစ်တယ်။တောင်ကျောင်းလဲမှာအနေငယ်များကွေ့ကောက်ရှေလျားပြီးတော့
မိနစ်30လောက်ခရီးအရှည်ရှိပါတယ်။အဲ့ဒီခါမှာတက်ဖြောဖြောတော်ရောနဲ့ဟင်အားလုံးခက်မြန်မြန်လျှောက်ကြ။အပေါ်မှာဘာရှိနေလဲမသိဘူး။ရှည်လန်းကိုတနက်အစ်စ်ပြင်းလျှောက်တဲ့စောမျက်စိရှိတဲ့ရောက်အပေါ်တောင်ကပောင်းမှာမြေကျောက်စစ်လေးလေးများရွှေချားတန်တဲ့အတူသူ့ကိုယ်ပေါ်ပြုတ်ကျလာခြင်းကြောင့်အန်ရဲ့အရင်းငွေတစ်ခုကအလိုလိုခံစားမိတာကြောင့်တတိလှမ်းပေးလိုက်ပြီးတော့ဒါပေမဲ့အဲ့ဒီအန်ရဲ့ကအန်ဒီရဲ့လိုတက်အပ်သေးစားစွာမပြောနိုင်သေးပါသူ့လူများကိုအော်ဟစ်တတိပေးပြီးတော့သူ့ကိုယ်တိုင်ရှေ့သူခတ်သက်သက်ပြေးလျှောက်ခဲ့တယ်။စောနာစေဟီတဖယ်တောင်ကြားဝါထွက်ပြီးတော့မရှိမနှောင်းပါဘင်းဝုံရော်ဖြောင်းဖြောင်းဆိုတဲ့အတန်တစ်ခုခုကြားလိုက်ရပါတယ်။မြန်မြန်အပေါ်ကဘာမှမသိကြလာပြီ။ကျောက်စလင်များအဆက်မပြတ်ပြုတ်ကျတဲ့အတူအနဲ့ရောင်ကြီးမာတဲ့အလုံးကြီးတစ်လုံးကတောက်ခမန်းနေရာမှာဝုံဝုံနဲ့ဆိုတဲ့အတန်နဲ့အတူဘောလုံးလုံးအရှိန်ဖြင့်လိမ့်စင်းလာတာကြောင့်စောနယ်စီဟီတယောက်တောင်ကြားမှလူများကိုအမြန်ထွက်ရင်စိုးရိမ်တကြီးအော်ဟစ်သတိပေးလိုက်ပါတယ်။အဲ့ဒီခါမှာတဝှေ့ဝှေ့တရှင်ရှင်တထုပ်ထုပ်နဲ့အာတနဲ့တနဲ့ချက်ထွက်ပေါ်လာပါတယ်။မနာနဲ့ပြေးကြတောက်အုပ်ထဲကိုပြေးပြီးတစ်ပင်အောက်မှာအခါခွဲယူထားကြ။ငိမ့်တက်နေတဲ့ပတ်ဝန်းကျင်ကရုပ်ချင်းငရဲပွက်သွားပါတော့တယ်။တောင်ကြားလမ်းမှာကျန်ရင်းနေတဲ့သူများအပြင်ထွက်ပြီးမရှိမနှောင်းအပေါ်မှလိမ့်စင်းလာတဲ့အလုံးကြီးမြေပင်ပေါ်သို့ပြုတ်ကျလာပြီးတဆက်ထင်းမှာပင်မြောင်များစွာတဲ့မြတဲ့များပတ်ဝန်းကျင်နေရအနှံ့ပြန်မှာပလူပြန်သွားတယ်။တချို့များတဲ့များကကြောက်တုံးကြောက်ဆောင်များထိခိုက်မိပြီးတရှင်းရှင်းအတန်များမြေကုန်တယ်လို့မြားတဲ့နေဆောင်ကလည်းနောက်ဆုံးမှပြေးပြီးတော့အထန်းသမားတက်ရောက်အားထိမှန်သွားတာကြောင့်အထန်းသမားမှနာကျင်စွာအောင်ဟစ်တံပြုလျက်လဲကျပြီးတော့တစ်ခုလုံးချက်ချင်းမဲနေသွားပြီးတော့အမြုပ်တစီစီပြင်းငိန်သက်သွားပါတော့တယ်။ပြင်းထန်တဲ့အစိတ်ဆောင်ချက်ချင်းပင်တည်ဆုံးသွားခြင်းဖြစ်ပါတယ်။စောမျက်စိဟိတရားရုတ်ချင်းဖြစ်ပေါ်လာတဲ့အခြေအနေကအစမှတော့တောင်းငင်းနေမိတော့လဲဝါရင်မိုးဆိုးပြီးပြီးရုတ်ချင်းတနံပေါင်းတင်ပြီးသူတို့ကိုတိုက်ခိုက်လာတဲ့ရန်သူကိုချိန်ထိုးပစ်ခတ်လိုက်ပါတယ်။အဲ့ဒီနောက်မှာရန်မုံကိုအလျင်မြန်ထောင်းထည့်ပြီးနောက်တစ်ချက်ပြန်ပစ်ခတ်လိုက်တယ်။ပထမအချက်ပစ်ချက်ကလွဲချော်သွားတော့လဲဒုတိယအချက်ကတော့အဲ့ဒီမြားတန်အလုံးကြီးအားထိမှန်သွားပါတယ်။ဒါပေမဲ့တည်ဆုံးသွားတာနဲ့မတူမြားတန်မှာအရက်လေးမျက်နှာမှာပြည့်လွင်နေပြန်တယ်။ကံကောင်းရည်သာစောမျက်စိဟာမထိပဲနောက်ထပ်တနဲ့ပြစ်ချက်နှစ်ချက်နဲ့အတူအဲ့ဒီအလုံးကြီးကညင်သက်သွားပါတော့တယ်။အဲ့ဒီခါကျမှသူတို့အားတိုက်ခိုက်လာတဲ့မြားတဲ့အလုံးကြီးကိုစောနဲ့စည်းဟီကြည့်ရင်ဖျားတမိတော့တယ်။ဦးလေးအဲ့ဒါဘာကောင်းကြီးလဲ။ကြားဖို့ကောင်းလိုက်တာမြားတဲ့နေနဲ့တောင်ပြစ်တင်တော့အထန်သမားလည်းတည်သွားပြီလားမသိဘူး။ဖြူကောင်လို့ခေါ်တယ်တမီးမြေရင်းထဲမှာအခေါင်းဖောက်နေတာသူ့ရန်သူတွေကိုစူးနဲ့ပြစ်တက်တယ်။တောဝက်လောက်ရှိတဲ့အရွယ်စားချင်းတော့တမီးမြင်ဘူးလားတေးသေးလေးဦးလေးကိုယ်တိုင်တော့မိုးဆိုးတက်တန်းတချောင်းအခုလိုကြီးတဲ့ဖြူကောင်းကိုတခါမှမမြင်ဘူးဘူးတမီးရဲ့ရှင်ပုံနာကပုံးခွေရမှာအံဩတောက်လန်စာမျက်နာပြင်စောနယ်စီဟီလက်ချက်ပြည့်အသက်ထွက်သွားတဲ့တောဝဲအရေအစားခန့်ရှိတဲ့ကြီးမားတဲ့ဖြူကောင်းကြီးကိုအံဩမင်သက်စွာကြည့်ပြီးမင်းမြန်နေခြင်းဖြစ်တဲ့ရှင်ပုံနာမဆူထားနဲ့အံဩထိတ်လန့်ခြင်းကစောနယ်စီဟီစိတ်မှလည်းဖြစ်ပေါ်နေပါတယ်သူတတက်တာတခုလောက်ကြီးမားတဲ့ဖြူကောင်မျိုးသူ့ဘဝတစ်ချောင်းလုံးမှာတွေ့ဖူးမြင်ဖူးချင်းမရှိတာကြောင့်ဖြစ်တယ်။ဖြူကောင်ရဲ့စူးကယောက်ျားလင်ညိုအွေကောင်ရှိပြီးတော့မာကျော်ကြည်လေးရဲ့အဖျားထိတ်နှစ်ဖက်မှာရှုံမြပြီးတော့အလဲပိုင်းမှာနီညိုရောင်တန်းလျက်အဖျားနှစ်ဖက်မှာမဲနေတယ်လည်းရှိပါတယ်။အဲ့ဒီစူးနဲ့ထွေမြန်တဲ့အထန်းသမားကတော့တခုလုံးမဲနေနေပြီးရှိကပါဇက်မှာလည်းအမြုပ်တစစီထွက်ပြီးတေဆုံးနေလည်းဖြစ်ပါတယ်။အထန်းသမားအဖြစ်ကိုအာလုံးစိတ်မကောင်းဖြစ်ုံကလွဲပြီးတခြားမတက်နိုင်တော့ပါ။အဲ့ဒီနေရာမှာပင်အထန်းသမားကိုမြေချင်းတူပြီးမြုံနယ်လိုက်ကြရင်သူတို့အတွင်မပြီးဆုံးသေးတဲ့ခရီးရဲ့အတွင်သူတို့ရှေ့မှာရှိနေတဲ့မရဏနယ်မြေရဲ့အတွင်စတင်ဝင်ရောက်ခဲ့ကြပါတော့တယ်။တစ်ထောင်လုံးတစ်ပင်ချင်းများပုတ်သိကြံ့ညံ့စွာပေါင်းယုံနေလျက်ရှိတဲ့အပြင်အောက်ချင်းမှာခြုံနယ်ပိတ်ပေါင်းများတောထနေလျက်ရှိတာကြောင့်စောနယ်စည်းဟေကထောက်တလက်ဖြင့်လမ်းများအောင်ခုတ်ထင်ရှင်းလင်းပြီးဥဆောင်သွားနေတယ်။ကျုပ်လမ်းနဲ့ရှေ့လမ်းရာအတိုင်းလိုက်လှမ်းကြနော်။တခြားတစ်ဖက်မြေမင်းကြနဲ့စောနယ်စည်းဟေကတော်နေတဲ့နာအမြမျက်စိနာအကုန်ဖွင့်ပြီးတော့သူ့လူများအားတတိပေးလိုက်တယ်။အာကဲကြပါအောင်။ဟာဘလို့ဖြစ်တာတုန်း။ဟေးတကောင်မအဲ့ဒီနေရာကချိန်မလန်းမိစေနဲ့။အဲ့ဒါဘလို့ချင်းမင်းတို့ပါမตาပေါကုန်လိုက်ပဲ။ဟင်ဘလို့ချင်းဟုတ်လား။နောက်ဆုံးမှအထန်းသမားတယောက်တွားနေရင်တစ်တုံးတုံးအားခလုတ်တိုက်မိရမှဟန့်ချက်ပြက်ပြီးတော့သူ့ဘေးမှာရှိတဲ့နှွယ်ပင်အားနှမ်းဆွဲရာနှွယ်ပင်တပင်မဟုတ်ဘဲနဲ့မွေစိမ်းတကောင်ဖြစ်နေတယ်။သူကင်ထားတဲ့မွေးကတော့မန်ဖီတန်ကြောင့်ကြောက်လန့်တဲ့ကြာလက်မလွတ်လိုက်ပြီးတော့သူကလည်းအရှိန်မထင်းနိုင်ပဲဘေးဘက်သို့ရိုက်ကြသွားတယ်။အထန်းသမားကဇက်တိုင်ကန့်ဆိုးနေပါပြီ။သူလဲကြတဲ့နေရာကဆင်တကောင်လိုပင်ချက်ချင်းအယိုးကြတဲ့အထိစားတော့ပြနေတဲ့ဘလူချင်းဖြစ်နေတာကြောင့်အော်ဟစ်တန်တစ်ချက်ပြုတ်လိုက်နိုင်တယ်။ခဏအတွင်းမှာ
အသားများစားတောက်ခံလိုက်ရပြီးအယိုးစုဖွားသူရောက်ရှိသွားပါတော့တယ်။ဘသူချင်းအကြောင်းနားလည်တဲ့စောနယ်စီဟီကအားလုံးကိုမလှူရှားစေဘဲနေရာမှာပင်ညနေဘူးအော်ဟစ်တတိပေးလိုက်ခြင်းဖြစ်ပါတယ်။ရနနာနေပြီကမြန်မြန်နဲ့လိုက်စွာပြီးလူအသက်20အားတနားရဲ့အတွင်းနှုတ်ယူသွားခဲ့ပြီးအားလုံးသောအဖွဲ့သားများကမျက်နာတွင်ကြောက်ရွံ့စိတ်များမဖုံးမဖိနိုင်ပေတည်ခြင်းတရားကသူတို့နဲ့လက်တကဲကွာမှာရောက်ရှိနေတယ်လို့ခန
ကျောင်းလန်ကိုတစ်ခုရဲ့အတွင်းတညတာစကန်းချလိုက်ကြတယ်။အားလုံးနေ့လေကသွေးပြည့်ကျောင်းလန်စရာအချိန်ဒီကြောင့်တယောက်နဲ့တယောက်စကားမပြောမိကြချင်းအားလုံးညီတက်စွာပြီးကျောင်းလန်ကိုရဲ့အတွင်းကိုစီကိုစီလဲလျောင်းနေရှိပါတယ်။စောင်းနဲ့စီရှိတယောက်သာအတွေ့အကြုံရင်းချက်သူတယောက်ဖြစ်တာကြောင့်အထူးတည်းလေကျောင်းရုံးစိတ်ကမဖြစ်ချင်း အနီအနားပတ်ဝန်းကျင်မှာညအမောင်ရောက်ချိန်မိဖို့ရင်တက်ကန်းကြောင့်များလိုက်လံစုဆောင်ကောက်ယူပြီးတော့ခုခွေအတွင်းရသလောက်တည်ယူထားကြတယ်။ညရောက်တဲ့အခါမှာတော့ရန်ပုံနာမလွဲပြီးလူလေးယောက်လုံးကင်းလဲကြဆောင်ဆိုင်ရင်တာဝန်ခွဲဝေကြပါတယ်။အစောပိုင်းကကျော်အောင်ကတာဝန်ယူဆောင်ဆိုင်စီပြီးတော့ညနေပိုင်းနှစ်ချိန်မှာစောနဲ့ဈေးဟီနဲ့ကင်းသမားနှစ်ယောက်တာဝန်ယူကမိုးတောင်ရံအားတခြားတယောက်တာဝန်ယူစေရင်စ
sen ee pya la de. Kien ee le cha de, wien mao ga yene chong ni ya de phe pya ga, tu wa tui pya sui ni mi ba de. Shie ke yi ya, tu ma lai lu ro bi, dao to, nao so bian yen ma tan hai bi. Wien mao da yao, a dwee miya phe si ni zi ma bi. Tu lo si ya gu ni ya gu de yu yi la de, a le yang de ku dui la ya ba de. A li a le yang ga, bian ni ya ma na ni de, a ni yang me, wien mao ga, ti xin say ma ten chou nai bi, ta ma du de chang sui bi do. Guwa a shui rin yen yin, Tadu si la ni de a li yang o ma mei mei tong sa chi ni de. Do a dwe ma di hui hui la ni de a li yang o, le sui mi yin de long pi ni ra gu dui la ya bi. Ni ke la re chi ma ro, le sui mi yin xin a dui la ya re ka ma ro, wien mao le dwe ma, tamme ru mi bo u po gu ne piu cha toa ba ro de. Mei mei piu li di ya lu di di cha cha, nyon piya yin o, pui miu re kena gu a si bao miya ga, ka di yin ji, a po lu mi si chao mo la ba re min a li pi. Le sui mi yin li ka yin o, Wien mao si me le mao yan ni ra zang, Wien mao da yao, lu du me di don na jie dwe ma akku lu, chong mo la ba re, mi me piu li di yao, dui le di e ka ma ro, e lu an o mi da si pi, chao ngi bi ro, ba zang a ma ma piu na ime pi ni ba re. A mao nu ga, ke yi da re ti ne, hou la, hou ba re, di ga. Mi me piu li ga, an o mi da li e si ni le, Wien mao o ji li e, sa tiin zaga piu la chi pi ba re, Wien mao ga, mi me piu li a mi zang, Yau jen ba phi ya mei mei di bhe ne, sa ka titi ngong o phi gong ni. Nya ma ga, di e ni na yu a ga ba. Nya ni ga, di khou ta maari ga, lu zung ni yau de piyo lu, dali bhe ya ang yau da khe da ba. Pya? Pari miya dali bhe mi lu le nya ma. Ako ru di ni ya ga le bian bu ba. Dike lu shi set dwa me su yi no, a lu, do ka ne yin san ya bi, a te pa song shou nai lu, nya ma dali la bhe ya ra ba. Eh, da. Tasu, jodoh balu yang le, jodoh ni balar ada duri ka, nasi mana duri mahal bu? Si tua zama, jodoh tu ka apa be? Memang beli sekarang zama, wih mak a, ni le ka, tu lumia si mak, tu song dah le, apa si lumia si dia mak, biar mian lain, tu si mak tu le, eri lu apa si ne, tu tua ni ne lu tu yang acau si acau ni ba le, si ke i ko, tu malai lu robi, tapi me. ตัวเนี่ยปลาอะไรตัวเนี้ยก็น้องสาวแม่ตัวมาหูตาจ้าวันมาตัวยาวเจ้าหนุ่มเสพีจะก็ลงช่วยที่ช่วยเปล่าเมียพี่เส้นเฉลี่ยปลาลูกปลากระยำแม่ตีพี่นี่ปลาอะไรจบจบจบปลาลูกยำเลยเปล่าวะเสียเสพีดีเอพ่อเนี่ยจบมาเล่นไหนเนาะบุเปลี่ยนพวกกันเลยโอ้ดีเอ็ดเส้นมาปูบ้านเนี่ยกูกูจะแค่เปลี่ยนเฉยยังมารู้ยามาขนาดนั้นเลยพี่ว่าตาเดียวกูเปลี่ยนพวกใครรู้ยาวอะไรฮะ ที่เราสู้ก้าวหน้าบ่เจ้าสู้แต่ไหนแต่ยังไม่เย่ชาบาร์เอกูเย่ถ้าสู้จะขาดตัวใจยาวโอ้เจ้าอย่าทบปุ่นเลยถ้าใครไล่บ่าตัวจ้าจะยาวยาวนู่นลาบีมีเมียหนึ่งยังมาบอกก้าวพี่หนึ่งไหมถ้าขาดตัวใจยาวไม่มีผิวเลยสักก้าวจ้าวอ่ะเพื่อนเนี่ยเสมาไล่ดูเลยวิ่งมองแต่ยาวข้างนี้ก็เล็กแค่ไหนตัวเลยเจ้ายังใส่ลูกแกนี่เลยค่ะลูกเดียวมั้งอ่ะมองเอ็มเอ็มชี้ใจไหนเส้นเนี่ยตัวเด็กสมัยบ้าอ่ะกูวิ่งมอง
တဲ့မင်းကလေးတယောက်အနောက်ကိုကောက်ကောက်ပါအောင်လိုက်သွားရတဲ့အခါမှာတော့မ
မမပြူလေးကလမ်းဟူလို့မမရဲရမရှိတဲ့ခြုံနယ်များကြောင့်မှအခဲအခဲတဆုံတရာမရှိဖျက်တမ်းသွားလာနေလျက်ရှိပါတယ်။နောက်ကလိုက်ပါလာတဲ့ဝင်းမောင်ကမမပြူလေးအားမျက်ခြေမပြတ်စေရန်ခြုံနယ်များအားအထင်းတိုးဝေလျက်လိုက်နေရတယ်။ဘလောက်ပင်ကြိုးစားစီကမှုမမပြူလေးအနည်းတို့မရောက်ပဲစေတောင်ခန့်မှာပြတ်ကျနေခဲ့တယ်။ဟင်းမိဆောင်ဘယောက်သွားပြီလဲ။ညီမညီမခဏစားအောင်လေအကိုဘာမှမမြင်ရတော့ဘူး။ခြုံနယ်တော်တဲ့ခက်ထက်ထက်ထဆိတ်ဆိတ်ပေါက်နေတဲ့နေရာတစ်ခုအရောက်မှာတော့သူ့ရှေ့မှာဥဆောင်သွားလာနေတဲ့မိမေပြိုးလေးနဲ့အတူမီးရောင်ကပျောက်ကွယ်သွားတာကြောင့်တလောကလုံးမောင်အတိကြကဘာကုန်းမမမြင်ရတော့တာကြောင့်ဝင်းမောင်မိမေပြိုးလေးကြားစီရင်ရောက်နေရနေရာမှာရက်တံပြီးတော့အတန်ပြုတ်လိုက်ချင်းဖြစ်ပါတယ်မိမေပြိုးလေးထဲမှာဘာမှတုတ်ပြန်မှုမကြပါအရက်လေးမျက်နှာကလည်းမှောင်ပိတ်ပြီးတော့ဝင်းမောင်ကကြောက်စိတ်များဖြင့်မိမေပြိုးလေးရဲ့မီးရောင်နောက်ကိုမြင်လိုက်ရတဲ့နေရာအကြိမ်ကြိမ်အတန်ပြုတ်လိုက်တဲ့အခါမှာတော့သူချမလာတော့တာကြောင့်ဝင်းမောင်တယောက်ကြောက်လန့်စိတ်များအတားအဆီးမရှိစိတ်ရဲတွင်ဝင်ရောက်လာမှုနဲ့အတူမိမဲ့ပြိုလေးကလူသားတယောက်မှဟုတ်ပါလေစားလို့အတွင်းမျိုးစုံတွင်းမိတဲ့အခါမှာပို့ပြီးထိတ်လန့်သွားတယ်။သူ့အခြေအနေကကိုယ်ကယ်ရမယ့်အခြေအနေရောက်ရှိသွားပါပြီ။နေရင်အချိန်မှာသူသွားလာရင်မလွဲတဲ့တောကြီးမြေမဲထဲမှာညအချိန်ရောက်နေတဲ့အပြင်စခန်းချရာနေရာနဲ့အနှဲငယ်ဝေးတဲ့ခရီးအကွာအဝေးကိုရောက်ရှိနေတာကြောင့်စခန်းချခဲ့တဲ့နေရာကိုသူမပြန်တတ်တော့ပါ။အဲ့ဒီကောင်မတဟိဟိတဟိဟိအတန်များအရက်လေးမျက်နှာမှာကြာနေရတယ်။အရက်လေးမျက်နှာမှာညဉ့်ညူတန်များသူ့အားပက်ပက်လင်မပေါ်ပေါက်လာတာကြောင့်ဝင်းမောင်တယောက်တကိုယ်လုံးကြက်သေးမွေးညင်းထပြီးတော့ကြောက်ရွံ့တချောင်လုံးစိတ်ငါကြောချမ်းနေပါတယ်။အဲ့ဒီနောက်ကြောက်လန့်စာချေဦးတဲ့ရာပြင်ရင်ပြုတ်လိုက်တဲ့အခါမှာတော့တဝုံးဝုံးနဲ့အာငါ့ကိုလွတ်လွတ်ကဲကြပါအောင်ဗျ။ဝင်းမောင်ပြင်ရင်ချေရကြမြေပြင်အားဝုန်းကနေထိုးခွဲတံတစ်ခုကြားလိုက်ရခြင်းနဲ့အတူသူ့ခြေထောက်ကိုအေးဆက်ဆက်လက်တစ်ဖက်တင်းကျပ်စွာချုပ်ကန်ခြင်းကိုဝင်းမောင်ခံလိုက်ရတယ်။သူ့ပြေးရန်အားယူလိုတဲ့အချိန်ဖြင့်လဲကျသွားပြီးတဲ့အခါမှာတော့မြေပြင်ပေါ်တစ်ခုလုံးခြေပြက်လက်ပြက်ကျသွားပြီးမရှိမနှောင်းမှပင်မြေအောက်မှနောက်ထပ်လက်ပေါင်းများစွာထွက်ပေါ်လာပြီးဝင်းမောင်အားချုပ်ကန်လိုက်ကြတယ်။ဝင်းမောင်ကရုန်းကန်အောင်ဟစ်တော့လဲမြောင်ပြားစွာတဲ့လက်များကဝင်းမောင်ခဏအကြာမြေတွင်နဲ့ဆွဲထွင်းကြတယ်လို့ဝင်းမောင်ရဲ့အတန်ကလည်းတိတ်ဆိတ်သွားခဲ့ပြီဖြစ်တယ်။အခြေအနေကခဏတာရုံးရင်းဆန်ခဲ့ဖြစ်သောမူကမသိတော့တဲ့အလားညင်သက်တိတ်ဆိတ်သွားခဲ့ပြီဖြစ်တဲ့စကားပြောတဲ့များဆူဆူညံ့ညံ့ဖြင့်သူမနာတဲ့အစစ်မပြတ်တူးဝင်လာတာကြောင့်ရမုံနာတယောက်လေးလံပြီးကြနေတယ်။အပြတ်ခွန်ကအာယူဖွင့်လိုက်တဲ့အခါမှာတော့သူမထင်တယ်လို့မုံမလင်းသေးပဲအောင်ကျော်အထန်းသမားတယောက်ဦးလေးစောနဲ့တို့ကကိုယ့်ရဲ့အတွင်းဖို့ထားတဲ့မိဖို့ဘွေးမှာဝိုင်းဖွဲ့ထိုင်နေကြတာကိုတွေ့ရပါတယ်။သူတို့မျက်နှာတွေ့မြင်ကကြည့်ရင်လည်းရမုံနာစိတ်ထင်သွားမိပါတယ်။စိုးရင်တော့ကပူပန်စိတ်တစ်ခုခုရောက်နေတဲ့မျက်နှာများဖြစ်နေတာကြောင့်ဖြစ်ပါတယ်။သူမအိမ်ယာမှာလူလဲထလိုက်ရင်"ဦးလေး၊ဘာတွေဖြစ်နေကြတာလဲ"အထန်းသမားပျောက်သွားလို့သမီးရဲ့"ဟမ်"ဘလို့ဖြစ်ပြီးပျောက်သွားရတာလဲ"ကင်းချိန်ရဲ့တွင်ပျောက်သွားတာ။ဦးလေးတရင်တို့အပေါ့အပါသွားချင်ပြီးတော့ထတဲ့အခါမှာဒီတယောက်ကိုမေးတော့လေ"သူ့ကိုကင်းလာမလဲလို့သူကအိတ်နေတာ"တဲ့။အနေနာလဲလက်ရှာပြီးရှာမတွေ့ဘူး။သောနယ်စီရေစကားအစုံအလုံးငင်းသက်စွာအထွေးကူစီနှုတ်ဆက်နေကြတယ်။ပထမဂျာနော။ဘာမှစူတန်တစ်ချက်မကြားရဘဲနဲ့ပျောက်ဆုံးသွားတယ်လို့နောက်ထပ်အထန်းသမားတယောက်ဘယ်လိုအနေနဲ့ခက်ခဲများဖြင့်ရေဆိုင်တွေ့ကြုံနေရပြီးပျောက်ွယ်သွားတာကိုမစုံနိုင်ပါ။ဒါကိုတခြားနေသူမှသိနိုင်မလဲလို့ရမုံနာတွေးလိုက်မိပါတယ်။မနဲ့မုံးလင်းတော့မနဲ့စာအတွက်ဖြစ်တယ်လို့စားတော့ကြပြီးလိုအပ်တဲ့ရေခါအသုံးဆောင်များရမုံနာမှလွှဲပြီးအလုံးတည်ရင်စောနယ်စီဟေကတာဝန်ယူခဲ့တယ်။လူနေချိန်မှာရိတ်ခါများခွေးတည်ခံရခြင်းဖြင့်အောင်ကျော်ကစောနယ်စီဟေအားကြောက်ရွံ့တာဘာမှမပြောဘဲရှိနေတယ်။ခရီးစဉ်လမ်းညွန်ပြေပုံမှာအချက်လက်များမိကြီးထောက်ထားပြီးတော့သွားလာနေကြခြင်းဖြစ်ပါတယ်။ဒီကာလကြာတဲ့အခါမှာတချို့အမတ်သားများရှာမတွေ့တော့ဘဲခက်မန်းချီဖြစ်တဲ့ခက်မန်းချီဖြစ်သွားလာနေရတယ်။ဤတဝက်ကျူးလာတဲ့အခါမှာတော့အောက်ရှိများရှင်းလင်းပြီးအပင်ကြီးများအုတ်ဆိုင်ပေါက်ရောက်နေတဲ့နေရာတစ်ခုရောက်ရှိခဲ့ပါတယ်။တပင်ကြီးများကနေရောင်ကြီးထိစီရန်သူ့ထက်ကအပြိုင်အပေါ်သို့ထိုးထွက်နေတာကြောင့်ရှေလျားမြင့်မာပြီးတပင်များနှွေပြင်းများလည်းကပ်ပြီးတော့ပေါက်ရောက်နေလျက်ရှိပါတယ်။အဲ့ဒီအခါမှာတုံတုံတုံဆိုပြီးတော့အတန်တစ်ခုကြားလိုက်ရပါတယ်။ဟင်းဒါရိထားကြဟေးဒါအချက်ပေးတဲ့အဲ့ဒီအခါမှာတနက်တန်သုံးချက်နဲ့အတူအာအာတရွေ့ရွေ့ဖြင့်ခရီးထွက်လာခဲ့ကြစဉ်တက်ခေါက်ထွင်းတန်တက်လုံးခေါက်တန်တတုံတုံကြားလိုက်ရပြီးတဲ့နောက်စောနဲ့စီဟေကအလုံးကအော်ဟစ်တတိပေးချိန်မှာမရှိမနှောင်းပါပင်ပြားပုံးကဲ့သို့အဆုလိုက်အပြုံးလိုက်မြားတယ်လေးများတစ်ပင်ကြီးများစီမှာသူတို့အဖွဲရှိရာသို့ကြာဆင်းလာတာကိုတွေ့လိုက်ရပါတယ်
Alo, belu ya tipe mianau, biwin ya bila cima bin, tawuri jangkere atana ma, jau bin ya, kau kane pita bi leca ta bari. Sone sui hega, lo sha liya shire, tipe nsi ma, nwe miya gu pika la ya, odane edu, putu du lu liya piuta la bari. Turu akwega, lu ya miya takhe ni vipi me, sone sui hi nari lai de. Ya li miya na si ma, tong kao tan miya ne edu, miya ne miya ga, turu bongpo ya tipe miya rin, ten jan bi, lu ya gru ya ma miya ya, ตบเป็นจริงมั้ยบ่มากูอยากเผ่าตักแค่นี้จ้าจริงဖြစ်ပါတယ်อองจ๋อไม่เป็นเด้ตบเป็นน้องอเมียกวนนี่อ้าตบเป็นน้องมาเผ่คว้าเลยเจ้าแลนจะปี้ยังแห่ปี้นี่เด้อองจ๋อกูซ้อนแหน่ซิเฮียตะรีเป้หมู่นอกจ้าตั๋วเคไปဖြစ်တယ်อองจ๋อตบเป็นมาคว้าไปไม่ใช่มั้ยน้องมาเป็นญาแหน่ญาอเส็ดแม่เป้อองจ๋อกูบ่จ้าล่ะบีอองจ๋อมาอ๋อเฮ้เลยจ้าตั๋วတော့เลยตะมี้อเชนี่มาหันมูตะมี้ลูกอองเป้มาဖြစ်มั้ยอะบ่าค
Tami, aku dah insu ni awal selong doha yang lima. Tak kianji itu sesha bodoh deh. Apa lagi nak kau mesti milu angpi. Nau lima jine. Tuhpe dan jama, tua layan ni seni deh jempol nadi aw tuhui tua lor deh. Ami ambil lo, doha dan ni. Sei labi, tuh tu luyan ni ni labi. Ule, tami tua lor me. Nau kau lagi kau no. Sesha tami ule lagi me. 这边大人也没拿照片啊，这边少年这些特别的吃茶来的。哎，那么咯，大太太，等那等下被苏娘的吧嘞。人不呢，这边都没有时间，等那啊，阿三那边，阳台来变变来，阿三那边别看你没吧嘞。都不话的长龙，等那阳台前啊，苦了脑袋前，不话的长龙呢，比忙跑到跑步，都等米来路吃下来，他看马里一转，都一等那两只这个，阴山再看你没嘞。阿七帮我们说。 阳台来别开来弄的，别个别买不的，苗得上啊，都左边啊拉提前，都中间开闸边着，面楼面别围边，面对边扒拉的，啊水路看来也那边，亏了吧，怎么也，屋里怎么那么来难着不？跑没得，啊我亏了吧，我给你没得开不？你打我啊，靠那么边难着不？上面是黑的呀，都掏了，再皮皮。 面包来着，一袋表多开皮皮包嘞。人们那个，都嘛那么咋样嘞？中考单面上，谁有这样随便的米的？阿婆他们都嘛是麻烦的，要比的要加松的送给那边。屋里少奶奶，带来新郎不的，都嘛都要在多金面面来，都要在一袋路边的要包嘞。女人那个，中考单面，伢在北边阿妹来的路，阿三那边，哪里加包边？多金的女人伢个，谁有这样个随便的嘞？ 杜妈姑没咋看密码，对差评批巴嘞。这边来看，哎，咋弄？别的嘞，杜妈来啊，都我那上水来听的呀，都。杜妈早两天咋？杜妈来过水土啊，这两面啊，咋弄？别的今朝晚上阿爹大米的，咋弄个？杜妈来啊，边水里来水里巴嘞，咋弄的呀？看那说的，这都啊，对了呀嘞，伢个个，少的呀没呀呗，都这都是每天的两面古来连下回的人，都得是边个来来听。 杜嘞，没人拿那边对养你那股地来养着嘞。杜阿婆呀，下半年也，阿姑你来办，苏娘你来东口等面上。女人面呢，杜阿婆当面，太太对那边手臂着，带二对边来养嘛，都要穿边年的，什么那对来个，而且你们还蛮地来养么？什么那来啊，水里，路亚都边年没吧嘞？二里钱嘛，多多些嘛，别这样，你还没洗了呗？长得几只可惜，对你也巴比。伢当被东口等面，得来噻。 他啥的啥，你俩开皮？俺也是，俺能当吗？等下俺那阿爹也撇铺嘞，咱俩谁买嘞？都没票他了，阿爹那边要你嘞卡，谁的啥给都看啥不明白？没啥么到位，这都啊，等你等下下回那人，那个阿飘有个好阿变差你开皮皮的，女人伢个，伢当被东口对面个嘞，都也卡的嘞，阿爹啊，他们不上来的卡，弄个嘞，你面试都谁面变要多巴着嘞？ 什么那个图片是的吗？什么那么好多呗？难看一片，明年要办的。你这看着，你妈个，阿哥不话的家里出大步，快买票了不？阿哥把你妈的来看没？啊，阿妹嘞！咱那个有多年多了，也没那阿姐姐耍牌嘞，早车都空下来打仗，也没那这样，将来啥恶心来没办着嘞？ 咱那个，那都送啥么子表彰的钱？面龙点点没个，那看面个点点刷表里，什么那啊点点接接拍条里训练吧嘞？什么那个咯？
แต่เอกเนี่ยจะเช็คผิดตัวเลยเจ้าหน้าที่ไม่รู้ไม่ได้สิตัวมานาด้วยลีตัวแดงก็ตัววิวิจานี่ยาบาลเลยทุกจ้าสาวเป็นตัวมาก็ตัวมาเอเมด้วยยี่เกี่ยงผิวจ้าสิแก่ทิ้งแค่ผู้เดียวเอเมเทม่าแก่ทิ้งเชียงเวนเนี่ยตัวยาวนี่เลยขันสามมือมือกูขันสามมือนี่บาลเลยนี่เลยยามีเงินได้ยูมีอาศัยนี่ได้เจ้าไอ้ยันลิมินาสโลมาโรเป็นยังกูเป็นจีจีมีเงินเนี่ยเอาไว้ตัวมียาวหน่อยไม่พินิบาลเลย จานอเดียวตู้เป็นยาโกยาวนี่เลยสุรากูล้มหัวด้วยมียาแบบพี่นี่เลยที่นี่ยาโกเป็นลูกยาวนี่จ้าเลยสุรากูเลยไอพี่แอนแลนพี่ความหวังด้วยนี่มีบาร์เลยถ้าพี่ไม่พี่ก็ไม่ยาบ้าจานอเดียวตู้อ่ะปอจะพาพาจานี่เลยนี่มึงมียาจ้ามาจ้าจะถูกตะคุกด้วยพี่นี่แต่สายยาจานี่เลยอันนี้เจ้ามาเว้ตู้ชี้ยาไอ้ยาโกลุยได้ยัยที่ยุ่ยยี่ชาวเลนลาลาโกด้วยยาบาร์เลย อากูเฮ้ยยม่านังคันนังคันเขาบาดเลยเนาะเขาบาดเลยอากูเย่นังคันมาวันตาไรได้ยม่าเย่ยม่าอากูก็มองบ้างเนาะบาดด้วยยม่ากับอากูมองยามมาเลยอากูเย่ยม่าเนี่ยอากูมีอะไรเขียนเลยนกูดูบุฟฟาลิตคู่อากูมาแผ่นที่เป็นไหนแกลูอากูเสียมกางบุ้งยม่าเย่ ในมองนี่จ้ามาจานอแทนลากเรลุยกันนั่งแคมป์เพียงนี้เองค่ะจานอเดียววันตาอาญาพี่พี่เพียงยิ่งมีอีมีพี่มันเสนอสอบพี่วันตาอาญาจะก็สูบีอพี่ชี้เดือดแค้นสามีอะไรตุยแค้นสามพงกูแต่ทุกทุกตอนแม่จะก็สูนี่มีบาร์เลยอพี่ยังวุ่นยงชีลีเน่นั่งแคมป์อ่ะจานอเย่เต็มใจสอบผู้เผชิญมืออ่ะตายยงถอยไปรอลูเชียงขวาไล่เด้แค้นสามีพี่เวดีก็จะลืมยิ่งมีกู เมียต้องเด็ดเพียบเพียบแค่ทิ้งเช่าไปรอเนี่ยน้าอาตีไล่เด้อากูเนี่ยมาเปลี่ยวเสียชีเด้เนี่ยมาเปลี่ยวเรื่องสกาดิโออากูไล่หน้าบ้านเมย์ลูกครีเป๋บ้าเฮ้ยบ้าเปลี่ยวมันรู้เลยเนี่ยมาเหยียบเปลี่ยวบ้าอากูเนี่ยมาสกาดิโอไล่หน้าบ้านเมย์จะเกี่ยวเนี่ยมาฮะแต่ย้อนเสียงน้าพูดกูจังจะเช่นแต่มีเมย์แต่ย้อนเสียงช่วยจังมันจะไม่รู้แค่บุกูไอ้ที่แต่ย้อนเสียงน้าพูดฮะ กูเว้เฮ้พี่มาพี่อะไรเนี่ยมาเอ๋นั่นแค่สกามยาเจ้าชาโนเดียวเที่ยงเช้าในส่วนเก่งส่วนเนี่ยยิ่งยาตาสีไม่ชินตาเส้นหลักแค่เด้ตัวเช็ดตัวเลยฮะตัวเจ้าอากูรบกวนมีอยู่ยาวนี่เดมเขาปะล่ะนั่นแค่สกาแต่ยาอ่ะชาโนเสร็จแล้วน้าเส้นไม่มีเด้อากูปองเส้นยิ่งไรยาหรอเนี่ยมาเสร็จไปกองพี่มีเด้เนี่ยมาไม่ได้ยาตัวลูกแค่สานี่ยาเลย จะแกก็อากูเนี่ยยังมากับพ่อว่าช้างนี่วิอาทิตย์เช้าเนี่ยอากูฮะอาทิตย์เอ็มแม่ดีเนี่ยมีอบามันนี่เต้นหัวมึงที่เอ็ดเว่ยเชี่ยหลังแม่พ่อว่าขี้กูเปียเปียวเชี่ยเชี่ยเนี่ยอากูพี่เต้มาอาทิตย์ก็โน้บาร์อากูเนี่ยยังมาจงกันยาเลยอาทิตย์สุริกาแล้วก็เสียเสียแผ่นที่เดียดตามพี่กันยาลาบากูอากูเอ็มยังมาป้าว่ามึงที่รอเชี่ยหลังแม่พ่อว่าขี้กูใส่เชี่ยเชี่ยเนี่ยเชี่ยเสียบาร์อ ยามาหน้าสาวนี่เนี่ยนกเสกเข้าบ้านเลยกูเฮ้ยยามายามาเอ๋อากูก็คุยไม่ต่อบ้านเลยยามาเอ๋อนั่นแค่อ่ะแค่สามหมื่นยี่แต่เด็กอเมริกาพี่เที่ยงเฉยที่จีซานนกเสกก็สูบีรอสก้าส่งเนี่ยเข้ามาเนี่ยมึงมีอาจจะตั้งใจเช่าเลี้ยงไว้มาหรอเนี่ยอันนี้เนาะแต่เช็คเป็นเล่มจริงแต่ย้อนเสียงพี่แค่ทีวีจานอเดียวด่าถ้าขวาตาเลยนั่นแค่อ่ะประธานมาจ้องจีมินี่ยามา ถ้าที่เวลาไปรอตุไลตัวเรียกเข้ามารอนั่นแค่ยี่ยี่ยาวน้องมาตุยารอบ้าเปย์ยังกูนั่นแค่ทักกับตัวเรากูเลยไม่แค่แม่ไหนไอชุดยาวหรือตัดตัวตัวมันเนี่ยไม่ค่อยน้องส่งไปรู้มาชามด้วยเด็กเข้ามารอเนี่ยมึงมีอาจจะดูถ่าวทันใช่นานาเจนเจนอัตตันชีอ๋อเฮ้ยมีอะไรบ้างหรอเนี่ยฮะอัตตะกงอ๋อเฮ้ยเนี่ยลมยาสักเนี่ยพูดอะไรเด็กเข้ามารอ ดูยายมีอะไรมาช่วยพี่เช้าดิ้นดูคงใช่ด่าน้องสองตัวใหญ่เปล่าจ้าจ้าตัวนี้ไม่ได้เรื่องดีการก้าวเท้ามาอีอัตเตอร์ฉันตายจริงอยากเห็นอันนี้เช็คกันรอเช้าเอาใจมาเป้าอย่างนี้เรียนเรื่องพี่มีฮะไปกวนตัวเพื่อนเจ้าหนักแค่ไหนไปย้อนเสียตัวเลี้ยงหาเจ้าอันนี้บอกเปล่าใช่ด่าอัตเตอร์ฉันตายอยากเห็นพี่ไปจ้าโนก้าตัวการก้าวเท้ามาไปดูอัตเตอร์ไปรู้มีอะไรเนี่ยดู ตัวเนี่ยเจ้าอาโคช่าเสงาป่าละเลยยามูนาอัตริยาบีเจนจาวเป็นเลยอันนี้ทามาอายุวิทาเลยปีเบียกูจิไลเดะเข้ามารอตัว
tu ne ma lam ma ka ma khwe khwe le tadi li ni ne yin mon na ko twi lai ya ba de ti meng kle ma myo tu so do le a chan a tan khan nai ga tat ti kaung la de lu ja no chei pi lo chi chu mi ba de a khu ga khe khe chan tan ga an le mya de khyi ko yau ja da mya bin twi phet twa nai ne da ba me tu ma ga tat che bin ma ni sa tan taok khan nai na ga le sa phwe ya bi Jano de yao, Jamona a chichu nimi jene edu, Jamona a ni toa lai yin, Bago kasa sa yai bhi nulai baare. Hey! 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 Jamona de yao tari wina ga, Bao wien ching u jigan dao mao chi bhi do, Siu de ye, penne ya gu yao ni ra gu, Dui lu miya ba? Nao ma ta pye pye pye, Aya a lo mammi toa ra ne du baare. Jano a akko da ji ten ten pep bhi do, Sai di ting yin gane, Wan bantane ngu cha lai baaro de. Dadu ma ma shi ra bu, Ule le lu yaini le chene te bhi te maare. Ako liang long shi ba te de. Nama lu jine se bhi ngu ako yao ng sha bhi ba me. Apoe taari yi dwele ako se me gao ma mu. Chano de yao tu yin gui ne ma wan pen da ne ngu shai ni de. Men bian piu li a ta a ta bian ni te bhi ni mi ba re. Jambo na de yao chano yin gui ne aya ba ya ngu bhi te akha ma ro. Turu niyao le shi yao ni de niya ma ako si yin niya sha cha bhi. Nwe jo miya gu pa dwe bhi ao tu sin hai cha re. Jamona de yao, jang ao shi ma apogu moji de ka ma ro. Jau da wadwi nyu miya ye saan pi ro, apogu ma miya nai me chini na gu tu ya re. Jau ye amye ngā, man sa yan ke ke re. Anna jau, alun diya nate jau ma piu cha bi, gan gong thong ma zwa, ata shen ni de, tu maru ye gu to gan dwe an o mi ni ba re. Jau ao shi ma ro, chung nwe miya shen li ngā, jau dong li miya bi shi ni de. Ako, aku ba sa lo jam le. Apo te me lente leno shi ma ba. Lolo se naame niya taku amya sha cha ra po. Jambo na ame gu, cha no piyan piyan sakhan cha na ni me niya gu lai sha re ka ma ro. Chao lengu taku a an o swa dui lai ya ra chao. Adi chao lengu e duin sakhan cha yin piyan se ma ro de. Jambo na diyao, ato a tiin jie wine, chao lengu e duin amay tada miya shini ni zin, cha no diyao ka ro. Mi po yin tiin cha miya, adi piyan win jie ma lai sha pui ni de. Nyama, se cha da cha na ba, ba andi e ma ma shi ro pa gu. Ho ke e gu, hee? Aku bapa dah le, aku. Jangan dia, tiada mian aku, lain kuat tuin cai, jemau na aku sekarang lepas ni, saya itu kah le jauh dah baru ni. Soalnya dia jauh laga, buih cipi mian ni jemau na dia kah, jemau na dia, aku mah jangan kah, tergolong cecah dah puni lagu ti lah ya baru ni. Jangan kah, masam mata, pihat lu sahala ni jenjau, ngah piah juga hang cah biro, mahan ni soal le jauh dili dua cipi baru ni. Aku soalnya, jangan ada di lima miao ni dah ka, tanya miao bersih babi. Tiada dua tuin, siapa nak ha, jangan aku pusu cempie. Pemain ni apa le? Kangkang thang macam, tu mah jauh ini mah, tu mah ni tu balai raja, tu mah yang sana le si miao ada balai ya, hari si miao ku jangan ada cuit thaya balai. Jangan pendiri ya lah si le, tu mah ka, mepiadan, sudang pini mi balai. Aku kecik tu mah tuin aku ya, jangan dia dah si ni cempie balai. Jano a aku lo tadi lima miao ni cima, sesi di sana cimi bare. Mereka dah kah jang ni mpih de lain dong sebelum miao. Yang kong kau ngah, mimin tari mingli ella. Kau nyu ni yang miao, mau sesi jenis miao, pelai miso baga, cawu mau kanya tu dia pih bare. Tu maga jano a jeni, tu sana kan sah mutu kan sah ni ale. A jang kah lo, yau jauh biu dia ni betah bi, terkah ma mau kong kau bule tu ma yang ngah terting ting, lai kong ni dah jang pih bare. Tadi mana le? Tahu tak? Nenek suri nenek tu kuku tahu tak? Oh, kau ni dia tu. Tu mah jahat sama, sesat di dalam ni kan? Nenek ah, jangan orang cuit biasin, tesong panen mengelir lu kau cecah mili. Jangan, tadi ya lah bila? Aku, tadi mana dah belau jah bila ni mah? Di ni nasi tom yang si bila aku? Tom yang orang si dah bila la? Jambo na de yao, adwee miya pi si ni zee ma, jano de yao ni nyu tane etu tari ya ra jao, tu ma wan ta toa ya re. Jano ga, tong ya titi tari li mi miyo ni zee ga, an a tini hen shi ba re. Kao sui cha pupu li tau lai aku, ma sa ha ra cha bi ma la, a shi bu lu re aku. Jano ga, kao sui piu ane jao, aku ma bi, wan pai ma, ta jo jo sa lang la ba re. Tu ma sa tau ke ya ra, cha ke bi ma ho ba la, a ra jao, jambo na kong jui de, Kau saya biar dia pegang kong ni aje, tak lain mi bari. Nyamale aku cang, aduh apa yang ni ya boh? Jesus bari nyamai.
เจ้าจริงๆไม่รู้บ่าวอากูเย่ยามมาจังอากูทุกข์ยาวยาร่าเก๋ท้าบ่าวไม่ได้เพียงแค่ยี่สิบยังอาเชียนพี่นี่รู้รอไม่ยาวหรอกพี่ป้ามันละอากูมาเจ้ามาดีบุลีพี่ป้าเร่อากูนี่กังตาบินอันนี้แค่ยี่สิบจังบินจานอกาแค่ยี่สิบยังพี่นี่ละจังเจ้ามูน่าตานี่เจนี่บินทำไมไม่น้องสมมาจานอเย่เสนาอันใดแค่ยี่สิบยังแล้วแค่ไรยาร์เร่ ตัวมากันจานอเนี่ยสกับจานอเนี่ยเสียด้วยมาจานอพยาดเนี่ยเจ้ามาพี่เพียเคเรกิสาตะคู่อ๋อมาตีจังสาวนี่ตาละอากาศแค่ไหนไม่บาร์เลยอะไรกิสาจานอมาสามารถเปลี่ยนตัวมาเป็นมาสามีเห็นหนูมาวิ่งเย็บพี่นี่บาร์เลยจานอเดียวพากูมาไม่แม่ปีเดียบงชินีราจังเจ้ามูน่าตะเบียนเฉยๆจะเช็ดชาเลยไม่บาร์เลยนี่มากันเลยไม่มีมูระจานนี่ละเป็นเอ็งเราใส่จีนี่เลยอากูกู ที่รู้มาจะเข้ามาไม่มีบุระกูว่าเอียนชอบเลยเนาะฮะไอ้ลูกมีพี่รอเชื่อลูกมีน่ารักเป็นท่ามเลยไม่ตีรอบุแม่เด็กเห็นจานอกะตัวมาขนาดขนาดมองสิ่งนักขโมยมีเพจีบุเรจานอกะมองสิ่งนักขโมยมีกูยืดเงาดูแลยาราจังจางเงี้ยจีนี่ไม่เชื่อไหมจานอกะอะคุมาลุงยายอยู่ปกกาชอบมองตัวเยลี่สีบาร์เลย ตัวมาสกามยาจานอแม่เช่นนี้เห็นพี่มีนาจีดีเอจริงจังสาวน้อยยังใส่กุฏาต่อเลยมาสาวน้อยพี่รอบ้าเช่นเดียวกันมาตามหมดเลยแล้วฉันจะเรียกเขาโมยาดีอปอมาซีจ้าไรแล้วเจ้ามันยิ้มยาพี่ปอนี่เนี่ยมาเข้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 าแต่นายจะละกูแพ้ด้วยพี่รอปอตัวเด็กขยาบาร์เลยเนี่ยเอาแต่อปอมาอปอพี่เดียวกูเดียวจริงยิ้มยิ้มจ้าเลยน้าส่ง มาลีอ่ะฮิยามาเจ้าเนี่ยกูชื่อเดตัวด้วยแต่เนี่ยยาวมาอาชีมาชาวนาเลยจานอจอดต่อเลยติดกันจอดตะคุกูนี่มีเด็กเข้ามารอเช่นพวกนาเดียวลีบอตุ้มยาวใจต่อไปเลยเจ้าเห็นตะคุมาตุ้มาเชิดพะอามีอ่ะอปอรินเสียแก่ยังแก่เป็นด้วยแล้วนี่ทำเป็นสิ่งนี้เลยเจ้ามูนาอ่ะเอามาจานอสอนเด็กจีพีสิ่งนี้เสียมาไปกูตะคุกะจานอปอจ้าละกะ ไปกูเนี่ยลงทุนในเซมาบินยามยาสวาเรลุยยังโอจิกาจานอเนี่ยเจมูนากะไว้แปะปีชินีดาโกจานอโยเจมูนาบะด้วยระยะบารอเร่จานอเนี่ยเจมูนาลุยยังมีแผนสิ่งแค่ระยะปีพิบารีเนี่ยมาบีจนผิวโอโจทารีอังกฤษสุยากาบินอะคูดีตาอ่ะมันน่าเนี่ยมีลูกคอดึงอ่ะช่างสาทาจารีอาจารย์อารอดีตาแกนุยยังมีกะตัวเจเนจะสายานี่อ่ะกูลุยเซมีเอาอย่างละบะกะอาศัยลุยยังพี่ได้แค่เดจารี จานอกาลุยยามยาอาจารย์ตีทาราจาวแผ่นสีขยันใช่ไหมเป็นลมแมนตีทาราจาวนี่เดี๋ยวสาเสียเสพพารุยามีกูตีดอเลียชินีบาร์เองเจ้ามูนาเดียวกันเจ้าเล่นเดียวจาวไม่มาตาปีปีอ๋อเห็นนี่ดอเลยอาจารย์จาราเรียกเขาหมอเป็นเลียลี่อาบิโรกำลังใส่จาราเรียเจ้ามูนาเนี่ยจานอกูต้องโดนน้องสายเอาใช่ไหมเจ้าเวนลี่มีเด็กคุ้มสีข้อสองตาบิโรตัวเขยี่เสียงอ่ะส่งแต่ยานาไรเด้งั้นดาวมีอาการนี่ตระเพื่อแก้ตัวสองท่าเลยลุยยามกำลังลุ เทไม่ยาเลยเดียวกูข้ามาใช้ท่าเลยเจ้าจู่อาเปลี่ยวไปแล้วเปลี่ยนไปเลยเชื่อเลยเจ้าจู่แต่สมาร์ทเนี่ยแต่ตีเส้นนี้เป้าหินเชงอ่ะเขาเลยดูจีเมียมาแต่พี่สุญญ์ตัวบาร์เลยเจ้าอ่ะรอเจ้าจู่หมดแต่สมาร์ทตอนต้นเราเอาเชียงมาตอนนี้เอ็มยาพี่เทรนเผาค่ะเอ็งสาวลูกบีนี่ไทยเนี่ยดูยังไงยังจะนิมียาตามีบ้าบูบ้ามียาเอ็งสู้ๆทุกหลังเราจำเพียดเองจำไว้เดี๋ยวเช้ามาจะก้าวเปลี่ยนเอ็มยาพี่สุญญ์ตัวเชียง
ကျွန်တော်တို့နေရာအောင်လက်ညှိုးတို့ထိုးထိုးရှိနေကြပါတယ်ရှင်မုံနာကအဲ့ဒီကဲ့သို့အချိန်ကြီးမျိုးမှာတော့ကြောင်ရုံမှုရဲ့အတွက်ဖော်ပြစရာစကားလုံးများမရှိပါတခုလုံးတစ်ဆက်ဆက်တုံနေနေပါတယ်ကျွန်တော်ကအခုကြုံနေရတဲ့ဒုက္ခကိုခဏမိပြီးတော့ရှင်မုံနာကိုတနာကယူနာတက်နေမိပါတယ်ဖခင်ရဲ့အတွက်ယောက်ျားသားများဖြင့်မတော်ရတဲ့မရဏနေမျိုးကိုလာရတဲ့တက်တီကိုလေးစားမိပါတယ်ဒါနဲ့ရှင်မုံနာအတွက
အခုအချိန်တွင်ကဘာမှမတက်နိုင်တော့တာကြောင့်မြေရိပ်မြက်ကဲပြင်းရမုံနာအားတိတ်တိတ်နေရင်တတိပေးပြီးတော့ရှေ့ဘာဆက်လို့ရမှာကိုတွေ့ရင်ဂျာနော်ကပတ်ဝန်းကျင်ကိုမမိတ်မတုံကြည့်၍ငြိမ်သက်စွာရှိနေတယ်။အချိန်ကလည်းတစတစနဲ့အလင်းရောင်ပြောက်ကောင်အမောင်တို့အစားထိုးဝင်ရောက်လာခဲ့ပြီးလူရိုင်းများကစုညံစွာအောင်ဟိပြောဆိုနေကြရင်တောင်ကြားကွင်းမြေတစ်ချောင်းမှာမီးတုံများပက်ချလန်ထွန်းညှိထားတဲ့အခါနေပင်နယ်မှာအလင်းရောင်များထွန်းလင်းသွားပါတော့တယ်။ဒါနဲ့ကောင်းငွေတွေကလည်းလာပညာလာမင်းကြီးကလည်းဝိုင်းဝန်းစွာပြုထွက်နေတာကြောင့်ပတ်ဝန်းကျင်တကူနေပင်နယ်မှာဖြစ်သွားပါတော့တယ်။
ลุยยายมีก็ชาโนยามบูนาอ๋อพันธุ์ชนน้องท้ายมาลุยยายเดียวเชื่อมาอุสางาตอนต้นลงเทมาเชื่อแบบต่างหัวตัวอย่างอนามาลุยยามาแล้วก็โนนี่ก็ข้านาโกโก้จุดทบีรอลุยยายนามาลายเองเชื่อแล้วเห็นเดียวมีอะไรบ้างลุยยายมีเชื่อยังบีรอจูบินท้ายเต้าเจนเล่มาเดินชาโนเนี่ยมูนารูตลาเกจารีจะมูนาก็คุโรเกตุจงนี่ยาเรชินิมาลงเวนี่นี่มีบ้างเลย ตัวมาเจ้าไหนไปยาตัวมีเอ๋อแต่เปล่าอยากจะเนี่ยเชนิมยูมาหรอไม่มาตาพี่เต๋อตัวมาเอ๋อด้วยวันนี้จีเกว่าเจ้ายูมูกาน้ำเดียร์จะสกังไปใช่ปะจ้าพี่เมย์เอ๋ยอย่าบอกเลนี่เลยเชนี่ตีนี่เลยจีตุเชนพากินจีอาเปียมีเอาเนี่ยขับมาหรอน่าสนใจใช่ไหมเสียดูยังส่งเพียงมีเลยเอ็กูเล่ลุยยามีพาลูกเมย์กูไม่ติดต่อเลยจ้าโนก้าที่ที่นี่เอ็มูยาเปียร์ราจ้าโน้ตเซนี่ยาบาร์เลยตัวมาเสียดีงาโคโก้ยามีตีลูกเกตุขันซานี่ยา
ချက်ပြလိုက်တဲ့အခါမှာတော့ပြန်ပြူးတဲ့တောင်ကပန်းတနေရာမှာရပ်တန့်လိုက်ကြတယ်။လူရိုင်းခေါင်းဆောင်မှသူတို့ဘာသာစကားဖြင့်အော်ဟေးပြောဆိုတဲ့အမိန်ပေးလိုက်တဲ့အခါမှာတော့လူရိုင်းနှစ်ယောက်ဟာတောင်ကပန်းသစ်ပင်ကြီးနှစ်ပင်မှာကျိုးများအားဖြေလျှော့လိုက်ကြတယ်။ကျိုးပြေလာတဲ့အခါလူရိုင်းများဘာလုံးဆောင်နေခြင်းအားဂျာနော်အနေငယ်သဘောပေါက်လိုက်တယ်။ကျိုးပြေလာခြင်းနဲ့အတူသူတို့ရောက်နေတဲ့တောင်နေရံမှာကက်လျက်ချင်းတောင်ထားတဲ့တက်သားတရားတစ်ခုတက်ဖက်တောင်ချီသို့ကျရောက်သွားတာကြောင့်ဖြစ်ပါတယ်။လူရိုင်းများကတရားတက်ဖက်ကန်ကြတဲ့အခါမှာတော့မျက်နှာအမူအရာများပြောင်းလဲသွားကြတယ်။သူတို့မျက်နှာကကြောက်ရွံ့ထိတ်လန့်မှုအားထိန်ချုပ်မရဖြစ်နေတဲ့အမူအရာအားပတ်ဝန်းကျင်အားမျက်ခြေမပြဲလိလာနေတဲ့ဂျာနော်တွေ့လိုက်ရပါတယ်။လူရိုင်းများမှာဂျာနော်နဲ့ယမုန်နာအားကြိုးဖြည့်ပေးပြီးတော့တက်ဖက်ကန်သူကူးရင်ညွန်ပြနေပါတယ်။လူရိုင်းများရဲ့လူရက်ကဂျာနော်နားမလည်နိုင်ပေဒါပေမဲ့သူတို့အခြေအနေကလူရိုင်းများလက်ခုပ်ထဲကရေဖြစ်နေလို့မောက်လို့မောက်တွန်လို့တွန်အခြေအနေကြောင့်ဖြစ်လို့ရဖြစ်ပါစေတော့နောက်ပြဿနာနောက်မှရှင်းမယ်လို့သဘောထားပြီးရင်ပုံနာလက်ကိုတင်းတင်းဆုပ်ရဲတက်သားတရားလေးကိုနင်းဖြဲကောင်တက်ဖက်ကန်းကိုတွေ့ရွေ့ရွေ့လျှောက်လာခဲ့ကြတယ်။သူဆန်နာကလူရိုင်းများမှာဂျာနော်တို့နောက်လိုက်မလာဘဲတက်ဖက်ကန်းတွင်ရက်တန့်ကြံ့ရင်ခက်လျက်ရှိပါတယ်။ရှေ့မှာတော့ဘလို့အန်ဒီရဲများရှိနိုင်တယ်လဲဂျာနော်မတွေးတတ်တော့ပါ။ကြောင်ရည်နဲ့ရင်ပုံနာကိုဖိမှပြီးတော့တရားအစုံနင်းဖြဲကတက်ဖက်တောင်ချီသို့ခြေချလိုက်ကြတယ်။တက်ဖက်တောင်ချီကိုဂျာနော်တို့နေရာခြေချမိတဲ့အခါလူရိုင်းများကကျိုးဖြစ်ဆွဲပြီးတော့လေကအလင်းရမြန်စွာမတင်ကစူညံစွာဝမ်းသာအားရအော်ဟစ်ပြီးတော့ခနာအတွင်းမှာတက်ဖက်တောင်ချီမှာအောက်သို့ဆင်းပြေးသွားတာကိုတွေ့လိုက်ရပါတယ်။အကိုဟဲညီမကြောက်တယ်ညီမမကြောက်ပါနဲ့ဘာဖြစ်ဖြစ်ညီမဘေးမှာအကိုတရလုံးရှိတယ်နော်တဲ့တဲ့ညီမလေးရံပုံနာလူရိုင်းများမရှိချင်းကြမှာဂျာနော့ရင်ငွေအတွင်းပြေးဝင်ဖက်ပြီးလွတ်သွားမယ်လားတစ်တစ်ပါအဖက်ကမပီမသားအကိုတကြီးပြောဆိုနေပါတယ်ဂျာနော့ကသူ့ရင်ငွေတွင်းမှာတနာစရာမင်းမချော်လေးအားဖော့ဖော့ကလေးကြောပြင်ကိုတက်ကနှစ်သိပ်ပင်းနေပါတယ်အခုညီမတို့ဘာဆက်လုပ်ကြမလဲညီမတို့လူရိုင်းတွေလက်ကလွတ်ပါပြီနော်လွတ်ပြီပေါ့နော်အေးလူရိုင်းတွေလက်ကလွတ်ပြီးပြောလို့ရတယ်။ဒါပေမဲ့ဟင်ဘာဖြစ်လို့လဲအကိုညီမစိတ်အေးထားနော်။လူရိုင်းတွေဒီတောင်ပေါ်ချခဲ့တာအကြောင်းတစ်ခုခုရှိမယ်။ဘယ်လိုအကြောင်းများရှိလဲအကိုကြီး။ညီမကိုပြောပြပါအောင်။အနှင်းငယ်စိတ်လွတ်လပ်လို့ငိုရှိုက်နေတယ်။ညမုံနာတယောက်လက်ရှိအခြေအနေကိုပြန်သတိရပြီးတော့ဂျာနော်အားရှေ့ဆက်မယ်အခြေအနေကဘေးလာချိန်မှာတော့ဂျာနော်ရဲ့တွေးတွေးဆဆစကားနဲ့ရတူမမြင်ရတဲ့အန္တရာယ်တစ်ခုအငွေအသက်တစ်ခုကခံစားမိချိန်တဆက်ထဲမှာပင်ညီမတတိထားလို့ရရှောင်းနေတပုံပုံဒေါသတကြီးပြေးလာကကြောင်မဲ့ဖေရအော်တန်ကြီးများကြားလိုက်ရပါတယ်တဆက်တဲ့ဂျာနော်ကသူမကိုဘေးသို့အချိန်ဖြစ်တွန်းထုတ်ပြီးတော့ဂျာနော်ရဲ့စိုးရင်တကြီးအော်ဟစ်တန်ကြားလိုက်ရပါတယ်အမလေးအကိုတတိထားညီမအကိုအတွက်ဘာမှမပူနဲ့ဘေးလို့ရပုံနေညီမအချိန်ဒီကကျောင်းမက်ရင်ထိတ်ဖွယ်အခြေအနေဖြစ်ပါတယ်။အမှန်တကယ်အခြေအနေအားရမုံနာအခုမှသဘောပေါက်တော့တယ်။လူရိုင်းများကသူ့ဘာလို့နေရောရစ်ပူစုံရန်ထားခဲ့ခြင်းဖြစ်ပါတယ်။တောင်ကပန်းကူအပေါက်အတွင်မှကျောင်းမက်ဖွယ်ရအတန်ဖြူထွက်လာတာကဝတ်ဝင်ကြီးတကောင်မင်းဖြစ်ပါတယ်။ဒေါသမန်ကြီးစွာရင်ဖက်အားတဒုံဒုံထုပြီးတော့အဆွဲတဖွေးဖွေးဖြင့်ကြီးမားထွားကျိုင်လာတဲ့ဝတ်ဝင်ကြီးကဂျာနော်နဲ့တောင်ကပန်းအတွင်မျက်နှာချင်းဆိုင်ဆုံတွေ့နေကြပြီဖြစ်ပါတယ်။ဂျာနော်ကခုကန်စရာလက်နဲ့ဆိုလို့လူရိုင်းများမသိမဲချန်ရထားတဲ့
ဒါတို့ငယ်လေးတချောင်းသာရှိပါတယ်။ဂျမုံနာကတော့ကြောက်တုံးကြီးတုံးမှာကွဲပြီးတော့ကြောက်မဲ့ဖွေရအချင်းတွေကစိုးရိမ်တဲ့ကြီးကြောက်လန့်စွာတက်တေးသေးကြည့်နေပါတယ်။ဇာနောကဒါတို့လေးကလက်ကမ်းရင်မလုံမရှာဝဝင်ကြီးလှောက်ရှားမှုအချင်းတွေကိုမျက်စိမပြတ်စောင့်ကြည့်နေပါတယ်။ဝဝင်ကြီးကရှင်ဘက်ကိုတုံးတုံးထုပြီးတော့ တော်တော်မှန်ကြီးစွာမန်းဖြီးပြီးတော့ဂျာနော့ထံပြေးဝင်ကလက်တဲရှိချင်းများဖြင့်ရှိနေတဲ့လက်နှစ်ဖက်ဖြင့်တက်ဝေးဝေးလေးတို့သာများထွန်းအောင်ဂျာနော့ကရိုက်နေပါတော့တယ်။ဂျာနော့ကလူဝင်ကြီးလက်မှလွတ်အောင်လူလိန်ရှောင်ရှားနေရတယ်။တက်ဆက်ထိပါကမလွယ်ပေ။အယူအသားတစစီစုပ်ပြတ်သွားနိုင်နေ။ရေမုံနာကဂျာနော့အခြေအနေကကြည့်ကရင်တထိတ်ထိတ်စိုးရိမ်စိမ်များပင်ဘလောင်ဆူလျက်ရှိနေပါတယ်။ဒါပေမဲ့န
sẽ yên sụt áo bì yên trở đá phía bà rì. Em lì, cô, thật hì thà. Thế chơi mà, lưu mình chí yên lê tê chè gà. Sao tính chình anh ấy nghe nào chả tỏa ra chàng. Chà nô yê, nhà bè bà khô ngà chìm mì tỏa bì, tùy em nhà biết khả nè bán trở là bà rì. Chà nô gà, mô bè nè nè mù nè tù, thà nhà mẹ yá rà rì ạ khá mà, bò yê lưu xa mù gà lì lèn tỏa rì. Ở đây khá mà, lưu mình chí lê tê gà, lưu mình chí lê tê chè chà, nào đè chè chìm mì gà, xa lê chà bì rò. Lưu mình chí yê, phán sâu chín khá lạy à bà rì. Chà nô yê bà khô nè bà khô, phán sâu khá lạy à rà chàng, lưu mình chí yê lê tê mẹ gà lì. Tu ở ta cũng thua sai cả, ở thế khai mít đấy, na trên nhà quỳ đàn à, khán giả này liếc gì vậy? Giờ mong nào mà, cha nó ở phía mà chỉ là sao? Nhà em nhà bị miêu ngoa bị cha bị đó, hoàn thành sao ngủ chạy bà rồi đấy, ngủ chạy lại đó đấy. Cha nó, xin chị bác cùng mình tra cái bà này, phía bà phía này cô cha nó ấy, giờ mong nào, mà chỉ là miêu ngoa bị cha bị đó, khán nào cha mà, điện phun lại chị mà, miêu này là miêu quỳ cha, này mà ui à bà ya. Tao có bán gì phía phía đâu, tao áo gì chênh yên. Chà nó ở đây phía mấy xin này sao, ngô chắc lại mì đấy. Tụi mà nào xong tuyết lại ra gà rồi, chà nó này lưu nguyên chí gà, tao có bán mà biểu trả tỏa ra gù tuyết lại ra trong miệng phía bà đấy. À khu rồi, tụi mà ở đây áo khô xì à mà xì rồi bà. Lưu tụi mà xì thế tỏa nè chì thế mà đi áo thế, bà lưu xì xì à mà lấy. À, à, nhìn mà, nhìn mà, con nào xưa đi bí bà ông. À, hế, à khu Hoàn ta lại đã ác mà tiêu nó. Anh ở xe hạ trên này bên phía đấy. Cha nó gặp thằng cơ bản bảo chuyện gì đấy. Em biết được cụ à, tuyệt liệt khổ liệt xin gì đấy. Lưu Nguyên chỉ mà rồi. Cha nó bảo cô à, số cảnh nào gì mà. Cha nó gặp xí tâm nhà à bị. Trên chỗ này à, Lưu Nguyên chỉ em biết luôn à, bên chỗ này đấy. Lưu Nguyên chỉ gặp miền lông thì đoạt lại không mà rồi. Na trên xóa ở hết, bị đó. Thì hiện tại anh ở yên, thằng cơ bản mà biểu trả tòa bà đấy. Từ nay ở đâu? Quán vốn lên bàn lưu trình cho nó lấy biểu trả tỏa bà đấy. Thảo bình mình, tao có vẻ mà thu trở nên để tìm nhiệt được khu à. Liệt được việc chê mình, phán xoay nàng yên tạo, tù ở tất trình nhà trên phía bà đấy. Chân mong nào có, nhớ gì sẽ lên này, cho nó à, ở bộ đất này dịnh cụ nhì xoay mà tìm mình đi bà đấy. Tù mà yên thế, ở phía số lưu xung nền vui à mà xí bà vùng. Ở bộ giáo đá đấy có, tùy tên tế yê yê cho nó à, miễn nô xa bùi phê yên ngủ lại mì bà đấy. Mình nè lý nhau chí bí lý mẹ gà, thật xa thật xa bí lý bú lạ rá. Bí bí yá gù xin lý xóa mì nè yá chí. Chá nô đê yá, thật xông đê yá á tà lý yá mì gà ăn hó xóa bí. Hí, nhá mà, đá, đá, bá bí lù lẹ gù. Mì bông bá tí lạ. Á gù rù xí gà trọng ngô tí chá chí. Xin đá gong nà máu mẹo bí, gong mô nì đê bông nè bà trú lạ. Tí chá chí nhá mà. Há, hô đê. Á gù, đá xô nhá mà rù yáo nì đê. Nì yá gà. Hậu trả bố, nhớ mà yê. À cô rô lái xa nì đê, xế bình xì đê tăng hà. Mì bông anh nhó ạ yá xù nì nò. À cô rô yáo nì đà, xế bình xì đê tăng mê. Tại sao lại đà à cô yê? Lưu yáy nì gà, tì nì à cô tâm mê la bố nì đồ ràng phía nì mì nò. Hoàn tả lại đà à cô yê. Xế bình mà truyệt thị bù, hoàn tả mà nì nè ô. Là, nhớ mà. Thì lưu yên thoát là đê lãn đà xào, uyên chi chạy hà. À cô thầy hà đi gà. Xá rê, nhớ mà. À cô bảo mà phía bù. Xế bì em nhàng truy bù lù đê. Chà nó gà. Tuy đi xe xe chà nì đê tù đàn nhà mẹ gù gù yù mà xài bê. Xem bông nà lẹ xuê bì đò. Vô nguyên thuê yà lên trong ai đài. Nguyên là khê bà rò đê. Lên trong gà. Lù nè yào bì thai. Tòa yù mẹ chè nguyên bì đò. Em nhàng gà rò. Xế bì lọc rò mẹ mà đê. À bì mà nguyên là đê. Lì yà ngù á bì bì đò. Xào nà chà yì. À truy mẹ yào lì lì. Thôi mẹ mì gì vậy? Mình nghe thiên thà chạy à đấy. Anh ấy nghe truyền mẹ sáu loại mì để cầm mà rồi.
ปอบปัวก็แล้วก็มีแต่พวกว่าจ้าไปรอเช่นมาเมียมีแต่วงวงเนี่ยอายุปงจีเด็กทั้งหมดไม่ถึงปงด้วยเนี่ยบาร์เองไอ้ที่อายุมีก็รอแต่ลิซันอายุลู่อายุมีเป็นพี่บาร์เองลู่เองจีก็ลู่ยายมีเองเย็บปูโซซัดตามุเนี่ยดูลู่เองกูรันแต่ชาตาก็มีกูพันจีซัดเต่าทารีอายุปงพี่เมย์จานอซัดซัดด้วยเลยมีบาร์เองเช่นมึงนั่งก็นั่งกูก็เป็นอันเจนเจนพี่เนี่ยอายุปงจีอ่ะด้วยเลยอยากได้ข้ามารอ อันเจนเสียเทมีอาเป้เจ้าว่าว่าทุกอันมาเลยอายุปงลุ่มยาบีเอ็นน่ามาเลยยี่สิบเจ็ดเดือนเท่าเท่าเจ้าเนี่ยเป้เจ้าตัวเนี่ยมาใส่เถอะก็เอามาอันทุนนี่เลยยี่ยงเงี้ยอาด้วยลายยาบาร์เลยยี่ยงยังอ่ะรอทุ่งเส้นสวามีนี่เองก็ยี่ยงด้วยมาเชียงยาก็รอด้วยมีแก่ตัวพี่นี่บาร์เลยแล้วเนี่ยมาถ้าชาบ้าเจ้าตัวนี่เต้าอยากเห็นเลยเต้าไรแต่เชียร์อันนั้นอยากกินเลยถ้าเจ้าตัวหูละเฮาเดนเนี่ยมา ถ้าชิมหอบุเจ้าตัวนี้ลิเต้าตาเต้าไรบ้างเต้าเล่เต้าแต่ยามยากูเจ้าตัวผิดเลี้ยงจานนี่เลยจานหัวอาชีพยามมองน่าเลยแล้วคู่พี่ใครอยู่กับเต้าที่ไรเด้เจ้าตัวนี้ก็เสียใจแทนแทนเต้าอะไรก็มารอนี่สู้สู้อันนั้นชินี่เลยทำไมไม่เต้าวิ่งเลยก็มารอเป็นแม่เนื้อเนื้อมือมีเปียกหัวตัวไปรอแล้วเส้นจะจับวิเช็ดเช็ดเป็นเอียมีเปียกผิวตัวลูกแข็งซาลายาเลยฮ่าฮู้บ้างจานหัวก็ยามมองน่าเจ้าตัวต้องเนื้อจริง ไปเป่าเงินเจ้าอาเก้แค่จีรัดเด็กเขาอาบอกว่าเนี่ยเอาทัวร์จานี่เนี่ยเด็กกูอาตุยอาไปรอไอ้นี่เนี่ยมาแต่ทัวร์แค่ชีเดอเป็นไงลิตรเป็นอาตุยลายยาราจ้าไอ้นี่เนี่ยกูอาล้อจีตัวไปรอเป็นไงอาแพนแพนแท้แท้เสียจีนี่เลยชีนี่เลยเฮ้ยบาร์เลยตีจ้าบาร์เลยไปรู้มาจากมือชีบ้างไปไปรู้เลยกูอากูรู้ขยี้เสียงอาที่มาไปตัวไปเนี่ยมาถ้าอากูรู้ชานี่เลยเสียไปไหมเชื่อ ยังมองหน้าเดียวอ้าวสิพี่ชี้ลูกตาจะคุณเนี่ยตาในมารอเลยทุกข์ทุกข์มีอะไรแต่มีอะไรเป็นเสียหลายอย่างเลยสิบเหรออะคุณตัวมาชีวิตชีนี่แค่ชีวิตวันต่อไปเช่นเสียมีอะไรอยู่อะคุณสิบเป็นชาวพี่อะแต่พี่เสียแค่อะไรตัวมีอะไรวันนี้เสียเลี้ยพี่นี่ไม่ได้ตัวมาแข่งสาเช่นมีอะไรพี่ชูมือเด็กพี่นี่ไม่ได้อายุน้อยไปเลยสิบเหรออะเป็นไม่ได้เสีย ไปเปลี่ยนมีดามีตู้สาบีรอจานอยู่ลาเคเดซีบีนอยาบีเนี่ยมารู้พลูเปลี่ยนจำเลยกูที่มาเล่นดูกูรอชีเราเดเนี่ยมาลูเวฮะอายายเนี่ยสิกาอาสาสามยายแต่ฉันเนี่ยก็ชาวพุทธสาดเอาแต่ทับพี่เลยไหมพาลูเลสุรอกูรู้หลายเพื่อก้าเจ้าก้าเอาเส้นบุ๋มเลวเลยที่จันเชื่อเสียตัวจียงละจานอเดียวแล้วเด็กเพื่อก้าเส้นเป็นยาเตช้าซอยยิ่งไปเอ็ดวินพูดไปบีรอ แต่ชาวเลือดเพื่อการยมนาอาเลสเซเลียทว่าเปล่าลุ่มแมนซาลุยาเรนยากูตัวนี้เด้ไลงูมาแต่ชาวกูทว่าเปล่าไม่ใช่เบ้แต่พี่เอาเนื้อพี่นี่ได้จ้าที่ได้เป็นสิเสตตัวจ้าเลยไม่เนี่ยเนื้อเสียแล้วชาวพี่เด็กเข้ามารอเลี้ยงของที่พี่เบี้ยหลับไปรอไลงูทว่าเปล่าสิกูยาวหลับแค่จ้าเลยเอาตัวเสียไม่แล้วอาจารย์เอ็ดพี่เด็กเพื่อการยืดเชียงแค่แค่แค่เสียหลับแค่จ้าเลยอากูเชียงมารอเป็นแมนบุก้าวันต่อสิกาพงเลี้ยงไปรอเชียงบูนานี่จ้า
ตัดเช่นเลี้ยงจี้ยายเอเบียนเขยเอ๋ด้วยตัดเล็ดเดชิเลี้ยงมีเพียงสัตว์ดินเขจารอเร่เลี้ยงขี้เดชะมารอเชี่ยขาด้วยปูเบียนเสียไม่รู้บ่อาจารย์มารอจานอกาโตกังตากังเงี้ยมีกูชาวพีบีรอแฟนซีซาตอกจารีจะมูนากาจานอกูเลี้ยงสามีบารีเจ้าจ้าตาปิดตาสันเสียจะกังตุเดียวลูกจานอกาตั้มแม่มีเร่จานอกาท้อจีเมียเมเร่ตัวพี่ตัวเมียนุยามีเฉยเนี่ยมาเจ้ามูนาไม่ยอมมาตา ก็โน้มหูยาบินมาเปล่าแต่แกยิ่งมาเอี่ยนเลยแกตัวสาวชาวปีตาเขยเนี่ยยังไอเจมี่บอกจีเบก้าแต่ยอดเป็นไอตัวเลยจานอกาตัวก่อนตาบ่าวชินีมีสูงยังกาแต่ยาลุนีบ้าไม่ไอเบสชินีเนี่ยนี่ตัวเดือดที่เอาปอมาเสียมคงมือเลยเสียมนาเดียวจานอกาบอกแต่ยังสินด้วยวิเชื่อมีตัวเขยบ้าบินจานอกาเลยลูดาเดียวพี่เจดีลูชอบมองลาบาร์มีเบชอลีเสียมนาอ่ะตัวเล็กเชื่อมีเนี่ยบีเชบาร์เนี่ยทำไมแม่กูเชื่อมา เพื่อนพี่อ๋อตีเนี่ยเชื่อมห้องแม่ตัวนั้นเลยท่าเร่ท่าด้วยข้าสามัวไอ้ยามยามแม่มาบอกอ๋อตัวนั้นเที่ยวท่าไหนแค่เร่ตัวนี้ยาวสโลเพื่อนพี่อ๋อเสียมาลูกไปเช็ดเช็ดท่าเรามูใครเนี่ยหนีจากพี่เพื่อนไปเร่เสียดายใครพี่เพื่อนไปเนี่ยเข้ามารอตัวนั้นขี้สาดเนี่ยพอมาที่รู้ว่าน้าสิอยากแค่พี่เพื่อนไปเร่อากูวันตาไหนจะอากูเย่อากูเป็นรามแม่เนี่ยกูที่นี่อยากกันนี่ไรสาวนี่ละอากูจะคุยกับพี่ป้าสิเนี่ย สุดท้ายนี่อะไรกันเลยอ่ะหมอเบ๋ว่าเนาะยังมาลีมึงงูแน่หรอเต๊ะเต๊ะ
Aku pernah bila kau, no? Yang terdua sah juni dia wanita yang wanita lulu, cahno ah, cici bangang pengu baru deh. Yang mau nama, bila dah jen, kau jen sabi, wanita yang kan sah cikgu nale deh. Wanita yang cahno apa ma, cini main tu mati baru. Aku yang nale lantas cahno, wanita yang maro, cahno lemah le yang melu sedang suwi lo, titi dah tak biarin le balari. Yang mau naga, kan sah muda atau dalem tu seni bi baru. Ibu yang dia kamera, ini jantu ubi sedang kini deh. Pemudi dia yang awam ubi, kita ada sedang pin jual jatuh barang. Da, demi, mana lagi da? Sebin yang nak kita la, terjatuh dia. Sebin orang yang kita barang, apa? Terjatuh dia kalau, sebab kau mahu apa ye? Pada ni nama le da ye, asal dia ke, kang, taru awam awam ini ni dia nak apa, pih mana siapa apa? Pomadiga, tengah cipta tu ada sesuatu yang dah le. Lengan miasi mah cipta pemain nanti ni deh. Tapi yo, di mah ee sese nabi mah piano, kaya bila kerja mah la. Ho, mana roba wu baba, pepe ye cini ka, sesa ya ram ho pun, mana pian pian mah pepe. Eba tapi ye, siang kong deh me, ni song kau ego, ta, lay bu pilih mana? Kaya bila raja, siang mau nang soso ebi doa le. Nyatanya nu maro, apa apa tuan, eh kemana tuan, milih pobi, sekarang pion ni jare, pomedi ni jare aku tu lade, tuan ni agak ro, tu ma am tu iba, ta, apa tu ku pion cene, okay ba, pion ba, ta na cao ni ba le, ni na bubu ni be, apa pion biasa si, terkay di kay sam yusu la, pion ya, mending to ba bu, pomedi sekarang, sewen sah si aja, pa ye mah. Sembau nanti ya, nanti awak ni mibar eh? Biar ni apa? Pasal kamu le? Apa sekarang beli macam bu? Tapi biar mereka. Tapi ni orang ni tahu apa? Letak biji ni. Apa kata cik bi? Tergelu. Apa tu kuku pihat tuan? Tapi mah aku siapa lu masih bu le? Jangan kah, pemandi sekarang. Nasi ni ni. Ada kah? Tu ada duit, tapi biar lagi wei lah le. Tulu bawa biang ni tu dia awak, kau ni sangat sah bijarai, tak apa jizu ni saya makan ni mah, tapi memang wanoa, ni malu dia lu, cedeh, cedulu cia raga, sembuh na bin pibari, tapi memang sembuh na ni tu bawa ga, asin dan sih madu, jano sombia cedeku cahai de, sembuh na ga, jano biang mesaga, nasun liya sih ni de, jano sab biang mesaga, zala yang ni kena adui mah. Tu mai, tenen lugu, apa yang ni? Tua suah itu lu, dasar sen naji mirah ni. Mian ini mian le, dah si mesra, bahmin bodo jasin lah kiri. Semua na, esai ini mian roba. Wan esai pi, ayarin syarji dengan ini, ngunin bihari. Mana sah sah bihari? Tu mana, cahno, ani song, kaki si terlah kejar roba. Nyalda, lenda cahno, sekarang bihmi biar mija bi. Atri kosi, nyalda bihmi jari, kaki yaudz kamaro. Siapa ni? Tadi dia tu kali ni yang lama, siapa nama? Jangan mana anak so ni ni, tahu aja sanji ni mide. Ni mana le nak le balik aku ye? Eh? Papa ni le ni mana? Papa ku nak le nak le. Papa mahu tu papa ku aku. Sa sa ya ya tu, Yesus cuma le aku. Ni mana si ku nak le bano? Ni mana tua ramai? Kakak cuti mama lu le. Jangan dia yang siapa nama? Tengah tuan yang kaji guru ni mau cipir, kali kan tu yang mungkin awak biar kau tuan yang tinggal di sini ni, zaman na nampak macam dia rasa bulu, tapi siapa yang cemah? Tu nampak tak? Tak cemah ni, lihat dulu wajah nama, kan sangat ni dia, cakap ni kan jarak kamera, awak muka kau mah, cemnya memang kah, lihat dia tu tung tung tak kelihatan sini dia, macam ni, muka ramai, siapa nak kena dekup je barai, tapi. เป็นใจอย่างกูไม่อยากรู้เมย์เมย์ไปแล้วนี่อะไรเมย์ไม่รู้เลยอ๋อตาลาบีลาบีเมย์ลาบีตาพยายามบอกมาเพื่อนเนี่ยตาขนาดเช่นท่าเรือลูเชนเนี่ยสาวเนี่ยมาแต่เสียงเอาไว้กูงี้ลุงแกเรียนเนี่ยมาตัวบัวด้วยเมย์ไม่ได้จะเคยจะคุยน่าจะคุยกับเมย์ไม่ได้จะลูเดียวลูเดียวจะงูด้วยไม่ได้เช่นเพื่อนไปทีนี้ก็ตาเลี้ยงงานนี่เปลี่ยนมือหนึ่งมือพยายามจะเช่นเพื่อนไป
ตัวมาพี่พี่ก็เลยเสียเป็นส่วนหนึ่งจะมาว่าพี่นี่แกพี่พี่เองก้าวบอกยาวใช่ไหมมือใหญ่โตดีเลยก้าวหน้าแข็งเลยตาเลียชิงเงินเนี่ยเฉยเพียงก้าวแม่มาเดินเต็มเมื่อสายวันนี้เลยมือกูจริงมือกูจริงพี่ตัวมาด้วยมาพี่ชินีบาร์เลยเจ้าอาบอยู่จ้าจริงจานอพยานายตัวมาพี่สุนิเซนด้วยมาอาพยานพี่ลูแม่ตัวแม่ไม่ได้พี่นี่เลยข้ามาจานอกาตัวมาไม่จ้าผู้เรียนเนี่ยไม่ตัวคู่ยังคนนี้ ตัวมาอะไรไม่เคยเอามาพี่มาอยู่มีเช่นพี่บาร์เองแสดงว่าต้องลาจามารอตัวมาเรื่องจานอยู่ด้วยเลยท้ายอ่ะแม่ตีเลยอย่าบาร์เองพี่เอาจังส่งเช่นพี่ไปรอตัวมาอยากให้เด็กกูเห็นมวยเขยบาร์เองตัวมีหนูเรียกยาวจ้าเดียวเย่เช่นด้วยก็ตัวมาเอ็ดเว่อพอใจยันนัดคู่เป็นตัวมาเต็มแม่ท้าบาร์เองอะคู่ตาลีเนี่ยเป็ดแต่เด็กจังมีอ่ะกูจานอไม่ตีแต่ลูกตัวมาเลยจานอตีเย่เปียวเปียวเลยแม่มาหูเช่ สิ่งใดที่ที่กันมาที่เสียเปลี่ยนไปเลยไม่ได้เสียชาวบ้านนี่มองได้แทนเนี่ยตัวเล็กขยี้สุดเลยแสดงลีกันหรอที่มาเป็นปีสงตาบ้าบีน่าเสียอาเป็นแค่ใจยาระอาอยากจะเนรเลยแม่ลูกที่มีบ้านเนี่ยน่าอยากได้มาเลยจะมาดูเหตุเช่นนี้กันนี่นี่จะแม่เป็นที่ลูกชาวชาวไปยาปลาล็อกกับแสดงมีอากูเสียงเวียนชาวไปเทศสัตว์ต้องมาโมเสียงเสียงสามยาจิ้วอาเป็นจับเอาเช่นจะมาลาบาร์เรียพวกอะไรกูไปใส่ในมาสิลูกจะมาลาเยี่ยงกับสมองกันช่วยนุ่งเสื